ဤအစီအစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ဤအစီအစဉ်ကို title sponsor အဖြစ် Panty မှကူညီပံ့ပိုးပေးပါတယ်။မြန်မာမျိုးသမီးတွေဟာမိမတို့ပုံစံတုံးဆိုသလိုစံကေတာတမိုးချကြတယ်လေ။ပြဿနာစံသားတွေတစ်ခုလုံးကအဆင်မပြေနေတာ။ဇနီးချင်းချင်းကလေးတွေတန်တီးဇနီးကိုအမိကနေကြားပြီးပန်းပန်းပြီးရယ်တန်တီးဇနီးပုံစံတော့ပြလာတာလေ။နောက်24နာရီကျရင်တွေ့ရမှာနော်။အမလေးအမဲဆက်တွေကြီးပဲ Garnier Light Complete ရဲ့နင်းနင်းညာလိုင်းခရီးကိုတွေ့တော့မှရတော့မယ်။အမဲဆက်တွေပြင်းနေမှုနေလိုင်းခရီးနဲ့ဒင်းငင်ပါးညာလိုင်းခရီးတွေတွေ့တော့လိုက်တော့24နာရီအတွင်းအမဲဆက်ကင်းပြီးဖြူဝင်းသွားတာပေါ့။Wow Garnier Light Complete တိုးတက်ပြောင်းလဲမှုနဲ့မြန်နေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုမျိုးပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘွားတွေမှာ Origin ကအရင်ကထက်ပိုပြီးရေးပါလာ Origin 4G Plus ကြောင့်အားလုံးအဆက်သွယ်မပြတ်ရင်းနှီးမှုတွေခံရဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာတယ်စွမ်းအားသစ်တွေကြားယူလိုက်ပါ Origin ဒီနေ့မှအမြန်ဆုံး 4G Plus ကိုရပါခင်ဗျာအခုချိန်အစပြီးမြန်မာ Idol Performance Show တရားချုပ်လင်းမှုစတင်ပါပြီခင်ဗျာမကြခင်မှာတော့မြန်မာကန်နဝင် Just တသချင်းမျိုးကိုနားဆင်ခံစားကြတော့မှာပါဒီနေ့ညတော့ပထမဆုံးဖိတ်ခေါ်ပေးခြင်းတဲ့သူကတော့ထူးခြားတဲ့အတန်ထူးခြားတဲ့ဟန်နဲ့အမြဲတမ်းကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိနေတဲ့မြန်မာ Idol ရဲ့ Host ကျော်ထက်အောင်ပဲဖြစ်ပါတယ်ကြိုးဆိုလိုက်ကြအောင်လားခင်ဗျာမင်္ဂလာပါ Hazard Complex တဲ့မှာရောက်ရှိနေကြတဲ့ပရိသတ်များနဲ့တကွ MMTV ကနေ live ကြည့်ရှုနေကြတဲ့ပရိသတ်များ online ကနေအားပေးကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ကတော့မြန်မာ Idol ရဲ့ host ကျော်ထောင်ပဲဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်မှာတော့ပြိုင်ပွဲဝင်တွေကတာယာညင်ညောင်းနဲ့မြန်မာကန်တော်ဝင် Just တေသချင်းများနဲ့တီးဆိုရှင်ပြိုင်ကြပါဖြစ်ပါတယ်ခင်ဗျာဒါအပြင်ဂီတဒုရီယာအစုံလင်နဲ့မြန်မြန်ဆိုင်ဆိုင်တီးခတ်ပံ့ပိုးပေးကြမှာဖြစ်တဲ့အတွက်အရင်တစ်ပတ်တွေကထပ်ပို့ပြီးတော့ထူးထူးခြားခြားဖြစ်နေလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာအခုဆိုရင်တော့မြန်မာကန်တော်ဝင် Just တေသချင်းတွေနဲ့တီးဆိုရှင်ပြိုင်ဖို့ပြန်ပွဲဝင်တွေကလည်းအဆင်သင့်ဖြစ်နေကြပါပြီခင်ဗျာ။ဒါကြောင့်မြန်မာ Idol Season 3ရဲ့ Top 4ပြန်ပွဲဝင်တွေကိုဖိတ်ခေါ်ခြင်းပါတယ်။ကြိုဆိုပြီးကြပါအောင်ခင်ဗျာ Wow. Las Vegas ရောက်သွားတယ်လို့ပဲ။အရမ်းမိုက်ပါရဲ့ Just Music တွေဒီဆိုဖို့အတွက် Fashion ကအလန်းစားရင်လည်းသူတို့အတွဲကိုစီနေဆိုကို့မှာအတွဲမရှိဘူးပြန်။ Okay, ရန်လာနေပါရဲ့။ဟုတ်ကဲ့ပါ။ပြိုင်ပွဲဝင်နေညီညီမတွေကအရန်လှနေကြတယ်လို့ပဲ။ကျွန်တော်တို့ဒိုင်တွေကဘလို့ထူးခြားနေမလဲဆိုတာပရိသတ်တွေအားလုံးစိတ်ဝင်စားနေပဲလို့ထင်ပါတယ်ခင်ဗျ။ဒါကြောင့်အမိုက်ဆာဖက်ရှင်တွေနဲ့အမြဲတမ်းလှနေတဲ့ကျွန်တော်တို့မြန်မာ Idol ရဲ့ဒိုင်လေးဦးကိုဖိတ်ခေါ်ကြပါရစေ။မြန်မာပြည်သိန်းနံရန်အောင်မြို့ချုံမြိုင်နဲ့တင်ဆောင်မတော်ကိုကြိုဆိုပေးကြပါဦးခင်ဗျာ။
ကျွန်တော်တို့ရဲ့အတိုင်းနေမင်္ဂလာညချမ်းပါ မင်္ဂလာပါ အရန်ကိုတယောက်တစ်မျိုးစီမယိုးရအောင်လှနေပါတယ်ကျွန်တော်တို့အာဆီယံစည်းဝေးလိုပဲတယောက်ကဗမာဝစ်ဆုံတယောက်ကယူရိုဝစ်ဆုံတယောက်ကကျွန်တော်တို့ရဲ့ team လေးကိုဝစ်လာပါတယ်ဟုတ်ကဲ့အန်ကေမြန်မာဝါဝါထိန်ထိန်လေးနဲ့ရန်လှနေပါတယ်အန်ကေကအဝါရောင်လေးဝစ်ထားတယ်ကွာဟုတ်ကဲ့ပါအန်ကေမောင်ကြော်ထက်အောင်ဟုတ်ကဲ့ခင်ဗျာကြိုက်ပါတယ်အန်ကေစားလိုက်လားစားပြီးပြီလားစားပြီးပါပြီအန်ကေစားပြီးပြီလားအဝါရောင်လေးအော်ငါပြောသေးလားအန်ကေကျွန်တော်ငါပြောသေးကို6-3ဘက်လောက်ထဲကငမန်းကိုကျွေးပြီးပြီအန်ကေဤကွယ်အန်ကေကကိုယ့်ရဲ့ဟိုနေဂီတဘဝမှာဟုတ်ကဲ့တချင်းအမေဘောင်းကလည်းအများကြီးဆိုခဲ့တော့စီရီယိုတချင်းဟောခေဟောင်းဟောဘာလဲဟိုနေမပိုင်းမြိုင်လေတို့ဆုံးတော်မြိုင်တို့ခိုင်ပန်းစုံတို့ဒါမျိုးတွေရောပေါ့နော်ဟုတ်ကဲ့ပါမနစ်ကဆိုရင်အန်ကဲကနိုးပါဆိုတဲ့ဟာကြီးပါအန်ကဲကအစုံဆိုလိုက်တော့ဒီကနေ့မှာတော့ဒီလိုလေးဟုတ်ကဲ့ပါဝိလာရှင်နဲ့ဆန္ဒလေးပြင်းပြတာနဲ့ဟုတ်ကဲ့ပါအန်ကဲရိုးရိုးလေးသာဝစ်ခဲ့ပါပေါ့အန်ကဲအေးဟုတ်ကဲ့မင်္ဂလာညချမ်းပါကျွန်တော်ရဲ့အတိုင်းလေးမင်္ဂလာပါဟုတ်ကဲ့ပါဒီကနေ့ကမြန်မာကန်ဝင်း Jazz Day တခြင်းတွေနဲ့တီဆိုရှင်ပြိုင်ရမှာဆိုတော့ဒိုင်တွေကလည်းပြိုင်ဝင်နေအတွက်အမှားစကားလေးရှိနေမယ်လို့ထင်ပါတယ်ခင်ဗျာအန်ကေအန်ကေကပဲစပြီးပြောပြပါဦးခင်ဗျာကျွန်တော်ရဲ့ပြိုင်ဝင်ညီညီမတွေအတွက်ကဲဟုတ်ပြီပြိုင်ဝင်ကလေးတွေတအားကြည့်လို့ကောင်းနေပါလေနော်သူတို့ရဲ့ရုပ်ကောစိတ်ကောယုံနာတပါခန္ဓာ၅ပါးအကုန်လုံးဟာတက်တက်ကြွကြွနဲ့ရှင်ရှင်လန်းလန်းပြောပဲရှင်ရှင်လေးတွေချစ်စရာလေးတွေတွေ့ရတဲ့အတွက်ကြောင့်မင်္ဂလာပေါင်းနဲ့ပြည့်စုံပါတယ်ဒီကနေ့ကတော့မြန်မာကန်တော်ဝင် Jazz အစီအစဉ်ဆိုတော့ကွာကန်တော်ဝင်ကန္ဓာဆိုတာပင်းထုံမွေးကြိုင်ဝင်ဆိုတာဒေါ်ဝင်နန်းထိုက်တခြင်းကိုတင်စားရမယ်ဆိုလို့ရှိရင်အမြဲတမ်းမွေးရနဲ့မပြေတော့တဲ့နန်းထိုက်ဒေါ်ဝင်တဲ့တခြင်းများလို့ပြောလို့ရှိရင်ရပါတယ်အမြဲတမ်းပင်ထုံကြိုင်သိင်းနေတဲ့ဝိညာဉ်ကမပြေတော့ဘူးကဘာကြီးတည်တည်၍တော်ဝင်နဲ့နန်းထိုက်တယ်ဒီလိုတချင်းမျိုးလေးတွေကိုဒီကလေးတွေကဆိုပြတော့မယ်အင်မတန်ဂုဏ်ယူပါတယ်ဟုတ်ကဲ့ပါအင်ကေဒီလိုတချင်းမျိုးလေးတွေကိုလည်းပဲအင်ကေတို့စတူဒီယိုတေးသံရှင်ခေပေါ်တေးသံရှင်လေးတွေဟာကျွမ်းကျွမ်းကျင်ကျင်နဲ့ဆိုတတ်ထားဖို့လဲလိုပါတယ်ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာအနုပညာပေါင်းကုဖလှယ်ရမယ်ဆိုရင်ဒီလိုသချင်းမျိုးတွေကအသုံးဝင်ပါတယ်လူကြီးမိဘများနိုင်ငံကောင်းဆောင်များအင်မတမအရေးကြီးတဲ့ဝန်လန်တပိမျိုးဆိုလို့ရှိရင်ဒီလိုသချင်းမျိုးတွေကနားထိုက်တော်ဝင်ပါတယ်အများပြည်သူခလေးသူငယ်လူကြီးလူလတ်မရွေးအင်မတန်ကြိုက်နေတဲ့တေးသန့်ရှင်တဦးအနေနဲ့လဲဂီတဘဝကိုတေးသမန်တက်ဆုံးရှောက်လမ်းမယ်ဆိုလို့ရှိရင်ဟောဒီလိုသချင်းမျိုးတွေကရထားမှစူတက်နေမှဥပမာကိုအန်ကဲကြည့်ငငယ်လေးတွေကအန်ကဲအဆုံဆိုခဲ့လေတော့ဒီချိန်ထိဂီတတက်တက်မှပျော်ပျော်ရွှင်ရွှင်နဲ့မိဘများရဲ့အားပေးခြင်းကိုခံရတာပါကွယ်ဒီလိုလေးတွေလည်းဟိုကြည့်ပေါ့နော်ဟုတ်ကဲ့ပါအန်ကဲပြီးတော့ကလေးတွေအားလုံးကဆံမပွဲအောင်ပြီးကြပြီမြန်မာအိုက်ဒယ်ဆံမပွဲအောင်ပြီးကြပြီတခုပဲကြံနေဂုံတု6ဘာသာဂုံတုရမလားဒါလေးကိုအန်ကေတို့ကရှာမယ်ဒါလေးပါပဲဟုတ်ကဲ့ပါအန်ကေဘယ်ကလေးကဂုံတုတွေအပြည့်စုံနဲ့ရမလဲအားလုံးကတော့အောင်မြင်ပြီးပါပြီနော်ဟုတ်ကဲ့ပါအန်ကေကဲစူးစမ်းကြတာပေါ့ကွယ်ဟုတ်ကဲ့ကျေးဇူးပါအန်ကေကျေးဇူးတင်ပါတယ်အန်ကေဟုတ်ကဲ့ကိုရန်လေးပြောပြပါဦးခင်ဗျာအလုံးအလုံးမင်္ဂလာပါဒီနေ့ရှင်ပြိုင်မဲ့မြန်မာကန်တော်ဝင် Jazz တေကိတာအတွက်ကိုကိုကြီးကညီမတွေအားလုံးအစနစ်ဖြစ်နေပြီလို့ကွာမျှော်လင့်နေအကောင်အထုံးတည်ဆပ်နိုင်ပါစေလို့လည်းအကူကစုမကောင်းတောင်းပေးပါတယ်ဒီနေ့ကတခုထူးခြားမယ်လို့ထင်တယ်နော်ကျွန်တော်ထင်တာပြောတာပါဟိုမြန်မာတန်ဝထူးခြားခြားကန်တော်ဝင်မြောက်တဲ့တခြင်းလေးတွေကိုတည်ဆူရမယ်ကိုငငယ်တုန်းကလည်းဒွန်ဘာအီစီမှာမြန်မာတန်တချင်းတွေကိုသင်ခဲ့ဘူးတဲ့အင်တန်ခက်တယ်အင်တန်ကိုခက်တယ်မြန်မာတန်တချင်းတွေကိုစုတတ်သွားရင်ဘူတန်တွေပါတယ်အကုန်လုံးကအိတ်ပြီးတော့စုလို့ရတယ်အဲ့လောက်ထိကို
ဆိုပုံဆိုပေါ့ဆိုနီးဆိုဟန်နေရခက်ခဲပါတယ်အဲ့တော့ဒါလေးတွေပါတက်မြောက်ထားရင်တော့အကိုကြီးပြောသလိုအတိုင်းနဲ့အလုံးပေါ့တကယ်ကိုဖြစ်တဲ့ကိစ္စတခုပါလို့ကွာပြောချင်တယ်အဲဘလို့ပဲပြပြခက်ခဲတာတွေမတွေးပါနဲ့ဘလို့တင်းဆက်မလဲဆိုတာကိုပဲတွေးပါနော်ဒါကကိုညီတင်ညီမတွေအားလုံးအတွက်စက်တရမဲ့ဒီကတိကြီးတခုလို့ပဲသဘောထားပါအောင်မြင်သူနင်းတက်နေမှာဆိုလို့ဆွတောင်းပေးပါတယ်အားလုံးအောင်မြင်ပါသည်ဗျာပြည့်စုံနေပြပါသေးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုမျိုးကြောင့်ပြောပြပါဦးခင်ဗျာအားလုံးမင်္ဂလာပါတပတ်ပြီးတပတ်ဟို music ပုံစံနေတစ်မျိုးပြီးတစ်မျိုးနဲ့လဲစ조사ပြီးတော့ဆုံနေကြတာတွေ့ရပါတယ်အဲ့တော့တကယ်တမ်းအကိုတို့အတွက်က17ယောက်စလုံးရွေးလာပြီးကြတဲ့ကသူတို့17ယောက်စလုံးကအကိုတို့အတွက်idol တွေပါပဲအကုန်လုံးကလေအဲ့တော့အခုကဆက်ပြီးတော့သွားရဲဆိုတော့ကျွန်တော်ပရိသတ်ကသူတို့ချစ်တဲ့လူသို့မဟုတ်လဲသူတို့ရဲ့ခံစားချက်တွေကိုကိုးစားပြုပေးမဲ့သူကိုအဲ့ချစ်တာတွေပြိုင်ပြီးရွေးကြရင်လည်းဟိုတယောက်တည်းရွေးရမှာမဟုတ်လို့သွားကြရတာပါအဲ့တော့အဲ့ဒါလေးပြောချင်ပါတယ်စ조사ထားတာတွေလည်းတပတ်ပြီးတပတ်တွေ့ရပါတယ်အဲ့တော့အရန်လဲဂုံယူပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုဗတ်စာပြောပေးပါဦးခင်ဗျာမနီနေရတော့ပြိသက်အများစုရဲ့ချစ်ခင်အားပေးမှုကိုရွေးချယ်တဲ့နေရာမှာညီမလေးတို့မှလို့ရတာ top 4 finalist ဖြစ်သွားကြပြီ၄ယောက်စလုံးအတွက်ကိုမှဂုဏ်ယူပါတယ်ဆိုတော့လောလောဆယ်မှာဒီနေ့အဖို့ရာညီမကန်ဝင် Jazz Week မလွယ်ပါဘူးခက်ပါတယ်အားလုံးလေးတီဗီဒါအတိုင်းပါပဲဒါပေမဲ့အမအနေနဲ့မောင်လေးတို့ညီမလေးတို့လေးယောက်စလုံးပေါ်မှာယုံကြည်ရဲ့အကောင်းဆုံးဖျော်ပြရင်းနဲ့ပြိုင်ပွဲဝင်သွားနိုင်မယ်လို့အမယုံကြည်ပါတယ်ညောင်းလင်းဆောင်စားရင်လည်းအားပေးနေပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပေါ့တိုင်းလေးယောက်လုံးကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့ညကတော့တာယာညင်ကြောင်းနဲ့မြန်မာကန်ဝင် Jazz Day တချင်များနဲ့ live ပါစီမျောရင်ပျော်စရာကောင်းတဲ့ညတညဖြစ်လိမ့်မယ်လို့မျှော်လင့်မိပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဆက်လက်ပြီးတော့ကျွန်တော်တို့တပတ်တပတ်တချင်းကောင်းစဉ်တစ်ခုပေးလိုက်ပြီဆိုရင်တချင်းရွေးချယ်မှုအပိုင်းလေးကိုရှင်းပြပေးခြင်းပါတယ်ခင်ဗျာတချင်းရွေးချယ်မှုအပိုင်းကတော့ကျွန်တော်တို့တပတ်တပတ် per week ဆိုပြီးတော့ music title တစ်ခုပေးပြီးတဲ့နောက်မှာတော့တချင်းတွေအများကြီးရှိပါတယ်တချင်းတွေအများကြီးရှိတဲ့အထက်ကမှသူတို့ဟာတဦးချင်းစီရွေးချယ်ခွင့်ဆိုတဲ့မဲနှိုက်ခြင်းကိုစတင်ပြီးမဲနှိုက်ရပါတယ်ခင်ဗျာမဲနှိုက်တဲ့အခါမှာဒီတချင်းတွေအများကြီးတဲကမှဒီတချင်းတွေအများကြီးကိုဘသူကပထမဦးဆုံးရွေးချယ်မဲနှိုက်ရမယ်ဆိုတာကိုမဲနှိုက်ရွေးချယ်ရတာဖြစ်ပါတယ်။နံပါတ်1ကြတဲ့လူကပထမဦးဆုံးရွေးချယ်ခွင့်ရှိပြီ။နံပါတ်2ကြတဲ့လူကဒုတိယရွေးချယ်ခွင့်။နံပါတ်3ကြတဲ့လူကတတိယရွေးချယ်ခွင့်ဆိုပြီးတော့မဲနှိုက်တာပဲဖြစ်ပါတယ်ခင်ဗျာ။ဒီလိုရွေးချယ်မဲနှိုက်လိုက်တဲ့အခါမှာစိုးကြည့်တဲ့အခါမှာ music band နဲ့ vocal coach တွေနဲ့စိုးကြည့်လိုက်လို့အဆင်မပြေတာများရှိခဲ့ရင်သတ်မှတ်ထားတဲ့အချိန်အတွင်းမှာသူတို့တချင်းတွေကိုဒီခုနပေးထားတဲ့တချင်းတွေအများကြီးတဲ့ကမှပြန်လဲလဲလဲခွင့်ကိုရရှိမှာဖြစ်ပါတယ်ခင်ဗျာဒါတော့ကျွန်တော်တို့မြန်မာ idol ရဲ့အစီအမင်းစည်းကမ်းတစ်ခုပဲဖြစ်ပါတယ်ခင်ဗျာဒီလိုမဲနှိုက်တာကလည်းတချင်းကိုမဲနှိုက်တာမဟုတ်ဘဲနဲ့တချင်းရွေးချယ်တဲ့ကမှတရားမျှတမှုရှိဖို့အတွက်ပြိုင်ပွဲဝင်အစဉ်လိုက်မဲနှိုက်ခြင်းဖြစ်တယ်လို့တင်ပြခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ခဏနေပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာ idol ပါပဲဗျာစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပေးမှုပြပါရယ်ဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရယ်မြမမျိုးသမီးတွေဟာမိမတို့ဖုန်းစလုံးဆိုသလိုစံကေတာတမိုးချကြတယ်လေပြဿနာစံသားတွေတစ်ခုလုံးကခဏခဏဖြစ်နေတာဒီနေ့ချက်ချင်းကြည့်လို့ပြီးရယ်ပန်တီးဒီကိုအမိကနေကြားတက်ပေးပြီးရယ်ပန်တီးဒီပုံစံတော့ပြလာတာလေတိုးတက်ပြောင်းလဲမှုနဲ့မြန်နေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုလို့ပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Oridu ကရင်ကားချက်ပိုပြီးရေးပါလာ Oridu 4G Plus ကြောင့်အားလုံးအဆက်သွယ်မပြတ်ရင်းနှီးမှုတွေခိုင်မြဲဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာစွမ်းအားသစ်တွေရယူလိုက်ပါ Oridu ဒီနေ့မြန်မာအမြန်ဆုံး 4G Plus ကိုရဲ့L'Oreal Paris Matte Addiction ပ
ုံစံအသစ်နဲ့ color rich matte နှာခမ်းတွေစိုးလို့အကောင်းဆုံးဆွဲရလွယ်ဆုံးအားလုံးချမ်းမှထင်ရှားတဲ့အလှတော် matte addiction L'Oreal Paris အားလုံးနဲ့ထိုက်တန်ဆုံးပါဒီချိန်လေးကတော့ကျမတို့မိသားစုရဲ့အနာယူချိန်လေးပါမိမကြီးကလေးကစူလိုက်လားညံအောင်ထိမ့်မအောင်ကွာစိတ်ညစ်ပါတယ်ဒီကလေးရင်နဲ့တော့ညံအောင်ဘယ်လိုလုပ်ရမလဲမသိတော့ပါဘူးလေတမကြတော့ပါဟုတ်ပါရဲ့မြင်မြန်သွားကြည့်မှာပဲ။အော်သူတို့ City Home နဲ့တွေ့သွားတာကို City Home Spring Mueang ရဲ့ညီညာမှုကဘာနဲ့မှမရှင်းနိုင်တော့ဘူးလေ။မင်းမရှိပဲအိတ်ဆက်ဖို့မဖြစ်နိုင်လို့ပါ။ City Home Spring Mueang မမရဲ့အလုပ်တွေမပြီးတော့တမီးကိုအင်စာကူးကြည့်ပေးချင်မရအောင်အဝေးလျှော်တာအချိန်အရန်ပေးရတာပဲ။တညလုံးစိမ့်ပြီးအကြာကြီးလျှော်ရတာ။ Area ကြောင်းတော့မှပဲအဆင်ပြေသွားတော့တယ်။ Area ရဲ့အဆင်မြင်နည်းပညာဆက်နေကြောင်းစွန်တင်နံမြောက်ချက်ချင်းဖယ်ရှားနိုင်နေလေ။တညလုံးစင်တန်းဆံမျိုးတွေဒီဒီစွန်လေးနဲ့စွန်တင်နံမြောက်ဖယ်ရှားနိုင်နေ။ Area နဲ့လျှော်ရင်အရမ်းမြန်နေ။စက်ပြစိမ့်မှုလက်နဲ့ပုတ်ဖို့မလိုတော့ဘူး။အခုဆိုသမီးနဲ့အတူအင်စာရီကူလုပ်ပေးနိုင်ပြီလေ။ Wow! ရလဒရီယာအမ်ခမ်းမယ်။ Area ဒီစွန်စွန်။ဘဝရဲ့ရည်မှန်းချက်ပန်းနိုင်စီအရောက်လှမ်းရမှာ။ဘလောက်ပဲကြမ်းတမ်းခက်ခဲနေပါစေ။ခွန်အားအပြည့်နဲ့ကြော်ဖြတ်ကြမယ်။အမြဲတမ်းတက်ကြွလန်းစားနေစီဖို့နေ့စဉ်မရှိမဖြစ်လိုအပ်တဲ့ဗီတာမင်နဲ့သတ္တုဓာတ်များပါဝင်တဲ့ဗီတာကက်ရှင်းသန်ထမြက်ကြံ့ခိုင်မှုအတွက်မမေ့နဲ့နော်ဗီတာကက် EC စင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ်ဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်မြန်မာ Idol Season 3 Diet ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာမြန်မာ Gunwin Just Day တဲ့ချင်းတွေကိုနားဆင်ဖို့အတွက်အားလုံးလည်းအဆင်သင့်ဖြစ်နေပြီလို့ထင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဂီတပညာရှင်ကြီးများကလည်းအစင်းသဖြင့်နေပါပြီခင်ဗျာဒါပေမဲ့ဒီနေ့ညရဲ့ရှင်ပြိုင်မှုတွေမစတင်ခင်မှာပြီးခဲ့တဲ့တပတ်ကမြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာခဲ့ရတဲ့ဇော်ကြီးနဲ့နီလန်းအတွက်အမှတ်တရလေးတခုရှိပါတယ်ခင်ဗျာအတူကြည့်လိုက်ရအောင်လားဗျာဒီတပတ်မှာတော့ဒိုင်နေက save လုပ်မဲ့အစီအစဉ်မပါတော့တဲ့အတွက်ဒိုင်နေနဲ့မြန်မာအိုင်ဒယ်ပရိသတ်ကြီးကိုနှုတ်ဆက်တဲ့အနေနဲ့နှုတ်ဆက်သချင်းလေးကိုနောက်ဆုံးအမှတ်တရဖြစ်သိဆိုပေးခဲ့ကြပါဦးခင်ဗျာဒီကြတဲ့ဘရုံကဇော်ကြီးနဲ့နီလန်းတို့ဟာဗိုတင်အနည်းဆုံးဖြစ်ခဲ့တဲ့အတွက်မြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာခဲ့ရပါတယ်။ဒါပေမဲ့ပြီးခဲ့တဲ့တစ်ပတ်ကပဲ Pantene White Cat ကိုထုတ်သုံးလိုက်ပြီးဖြစ်တဲ့အတွက်
ဇော်ကြီးနဲ့နီလန်းအတွက်မျောလင့်ချက်ရှိနေပါသေးတယ်။မကြာခင်မှာတော့မြန်မာအဒယ်ကနေနှုတ်ဆက်ထွက်ခွာခဲ့ရတဲ့ပြိုင်ပွဲဝင်တွေကဘသူကပန်တင်းဝိုက်ကက်ဝင်တာဖြစ်နေမြန်မာအဒယ်စင်မြင့်ထက်စီကိုပြန်လဲရောက်ရှိလာမလဲဆိုတာရင်ခုန်စွာမြင်တွေ့ရတော့မှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီတစ်ပတ်ကတော့သီဆိုရှင်ပြိုင်ကြရမယ့်တချင်တွေကတာယာငိန်ကျောင်းနဲ့မြန်မာကန်ဒဝင်ဂျက်စတေးတချင်တွေဖြစ်တဲ့အတွက်ဒီတချင်တွေရဲ့အငွေ့သက်တွေကိုအရင်ဦးဆုံးအထူးထူးခန်းစားကြည့်ရအောင်ခင်ဗျာ။Jazz guitar ဟာတန်စင်ဆက်နှစ်တန်စင်နဲ့ဖွဲ့စည်းတည်ဆောက်ထားပြီးတာယာညံ့ညောင်းတဲ့တေဂီတာမျိုးစားတစ်ခုဖြစ်ပါတယ်။ကမ္ဘာနိုင်ငံအနှံ့အပြားမှာကိုပိုင်နီးကိုပိုင်ဟန်များနဲ့ဖန်တီးခဲ့ကြပြီးမြန်မာနိုင်ငံမှာလည်းရေဒီယို KU ကာလာကလေးကမြန်မာစံနဲ့တီဆိုဟန်နဲ့အနောက်တိုင်း Jazz guitar တို့ပေါင်းဆက်တီဆိုခဲ့ကြတဲ့တေးသချင်းပေါင်းများစွာထင်ရှားအောင်မြင်ခဲ့ပါတယ်။ဒီလိုစီးမျောလို့ကောင်းပြီးတာယာတဲ့မြန်မာကန်ဒဝင် Jazz တချင်းများနဲ့မြန်မာအိုက်တဲ့ပြိုင်ပွဲဝင်တွေရဲ့စိတ်ဝင်စားဝယ်တီးဆိုရှင်မြိုင်မှုကိုတော့အခုပဲမြင်တွေ့ရတော့မှာပါခင်ဗျာ။ဒီညမှာတော့မြန်မာကန်ဒဝင် Jazz တချင်းတွေနဲ့ငြိမ့်ငြိမ့်လေးစီးမျောခံစားရမှာတော့သိကြပါရခင်ဗျာ။ဒါကြောင့်ခဏနေရင်တော့ပြန်ဝင်နေတဲ့သီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာ EFC ကို official telecom sponsor အဖြစ် Oriduma ကိုညီပံ့ပိုးပေးပါတယ် EFC ကို title sponsor ဖြစ်ပန်တီးမှကိုညီပံ့ပိုးပေးပါတယ်သူမရည်ချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလားတချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထပ်ပိုကောင်းပါလေ Heron Shooters အမျိုးသားတွေရဲ့ယုံကြည်မှုတိုးတက်ပြောင်းလဲမှုနဲ့မြန်နေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုလို့ပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Oridu ကရင်ကားချက်ပိုပြီးရေးပါလာ Oridu 4G Plus ကြောင့်အားလုံးအဆက်သွယ်မပြတ်ရင်းနှီးမှုတွေခံရဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာစွမ်းအားသစ်တွေကြာယူလိုက်ပါ For a do ဒီနေ့မြန်မာအမြန်ဆုံး 4G Plus ကိုရမမရအလုပ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးချိန်မရအောင်အဝေးလျှော်တာအချိန်အရန်ပေးရတာပဲတညံ့လုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ကြောင်းတော့မှာပဲအဆင်ပြေသွားတော့တယ် area ရဲ့အဆင်မြင်နည်းပညာဆန်းနေကြောင်းအဆုံးတင်မှမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညာလုံးစင်တန်းဆံမျိုးတွေဒီဒီဇွန်းလေးနဲ့သုံးလင်းမှမြောက်ဖယ်ရှင်းနေတယ်။ area နဲ့လျှော်ရင်အရမ်းမြန်တယ်။စက်ပြစိမ့်မှုလက်နဲ့ပုဖို့မလိုတော့ဘူး။အခုဆိုသမီးနဲ့အတူ insta reel လုပ်ပေးနိုင်ပြီလေ။ wow ရောင်းရကြရအမ်ခမ်းမယ်။ area ဒီဇွန်းဆန်မြမမျိုးသမီးတွေကမိမတို့ပုံစံလုံးဆိုသလိုစံကေတာကိုတမိုးချကြတယ်လေ။ပြဿနာကစံသားတွေတက်ပြီးတော့ခက်ခက်မှန်းမှန်းနေတယ်။ဒီနေ့ကျင်းပလုပ်ပြီးတယ်ပန်တီးဒီကိုအမိကနေကြားထုတ်ပေးပေးတယ်ပန်တီးဒီပုံစံတော့ပြလာတယ No. အတွင်းဖိတုံးဖြတ်တာတော့မိတ်ကပ်တွေကအကုန်ပြတ်မသွားဘူး။ဂန်နီယံမစ်ဆလာဝါတာမှာပါတဲ့မော်လီကျူးလေးတွေကကန်လိုက်လို့ဆွဲနေတဲ့နာကြောင့်မိတ်ကပ်တွေကိုဖိတုံးဖို့ဆွဲကြမလို့ပဲတန့်စင်နေပါတယ်။ကျဲမဆိုပြီးတဲ့အသားရည်လေးနဲ့ပေါ့။ဂန်နီယံမစ်ဆလာဝါတာအသည်။ EC Singh ကို official telecom sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါတယ်။ EC Singh ကို title sponsor ဖြစ်ပန်တီးမှကိုညီပံ့ပိုးပေးပါတယ်။
မြန်မာ Idol Season 3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆိုရင်တော့ပြိုင်ပွဲဝင်တွေဒီဆိုရှင်ပြိုင်ကြမယ်တာယာညင်ကြောင်းနဲ့မြန်မာကန်တွင် Just Date ရှင်တွေကိုစတင်နားဆင်ရတော့မှာဖြစ်ပါရခင်ဗျာပထမဆုံးဒီဆိုရှင်ပြိုင်မယ့်ပြိုင်ပွဲဝင်ကတော့အတန်အားကောင်းကောင်းနဲ့ဖြိုးမြအောင်ဖြစ်ပါရခင်ဗျာမအားမရသေးဘူးတော့ရောဒီထက်ပြင်းတဲ့ရောကျွန်တော်ဆိုချင်သေးတယ်တော့ဝင်ပါလေဒါပေမဲ့ကျွန်တော်ရတဲ့သချင်းပေါ်မှာမူတည်ပြီးကျွန်တော်အကောင်းဆုံးကျွန်တော်တိုးစားပြီးဆိုခဲ့ပါတယ်ခင်ဗျာဟုတ်ကျွန်တော်တော့ဒီတစ်ပတ်မှာတော့ကျွန်တော်အကောင်းဆုံးကျွန်တော်ကြိုးစားမယ်ပြီးတော့ဒီ music အမျိုးအစားကိုလည်းကျွန်တော်ကြိုက်တယ်ကြိုက်ပါတယ်ဘောနော် jazz လည်းကြိုက်ပါတယ်ကို့အမိပါတွေအဖေအမေတွေအဲဒီလိုမျိုးတွေငကုန်းကဆိုခဲ့တဲ့အတွက်လေကျွန်တော်လည်းပြန်ဆိုခြင်းတယ်ဒီလိုမျိုးလေးတွေအတွက်လေကို့ကိုစိတ်တက်လုံးလုံးကြောက်ရတဲ့အခါမျိုးလို့ကြောက်လို့ရင်ဘာလို့လောက်ကမှမကြည့်တော့အဲ့ကြာရင်ကျွန်တော်ဘာလို့ဖြစ်လဲဆိုရင်စာဖတ်တယ်ဘယ်လိုပြောတရားတွေပါရင်ခဏဘောနော်10မိနစ်9မိနစ်ပေါ့3မိနစ်တော့ကို့မှတ်နိုင်တဲ့လောက်ပေါ့အကြာကြီးတော့မှတ်နိုင်ပါဘူးအဲ့လောက်ကလေးတော့ကျွန်တော်လုပ်ဖြစ်တယ် level မြင်လာတာနဲ့အမြပို့ပြီးတော့အဲ့မပြောတော့သိတယ်မလားကျွန်တော်အရင်တွေးတယ်ကျွန်တော်ရတဲ့တချို့ကျွန်တော်ဘလို့အကောင်းဆုံးပေါ့နော်ချပြရမလဲပေါ့နော်ပြီးတော့ကျွန်တော်ဟိုအားပေးတယ်ကျွန်တော်ဒီမိသားစုတွေတော့လည်းကျွန်တော်တာဝန်ချင်းနေလေအဲ့ဒီတော့ပေါ့ကျွန်တော်ပို့ပြီးတော့စူးစမ်းဖြစ်လာတယ်ဒါပေမဲ့လည်းကျွန်တော်ကအဲ့လိုစူးစမ်းရဆိုတာကြီးကိုလည်းတို့ကိုလည်းအများကြီးလည်းသိမပြောပြချင်ကျွန်တော်တိုင်နေနေကြမှာပဲကျွန်တော်အလုံးနဲ့ပဲတက်တည်ပြချင်တယ်ဟုတ်ဖြိုးမြအောင်ကရော်ကာလိုအတန်မာတဲ့ဘက်မှာလှပအောင်သူကောင်းမှုဆိုတာနဲ့ဆိုနိုင်တယ်ဒါပေမဲ့ဒီတစ်ပတ်မှာဆိုရမယ့်တချင်ကတော့ jazz ဖြစ်တဲ့အတွက်ချူချူတာတာနဲ့ဆိုရမယ့်တချင်မျိုးကိုသူရွေးချယ်ထားတာဖြစ်ပါတယ်လုံးလုံးစေတော့ခက်ခဲတဲ့နှုတ်တွေကိုသူမှတ်တဲ့အခါမှာတော့သူ့အတွက်ခက်ခဲအများကြီးရှိပါတယ်။ဒီအတွက်ကြောင့်မလို့ဒီခက်ခဲတဲ့နှုတ်တွေကိုသာသူမဆိုနိုင်အောင်ဆိုရင်တော့ကျွန်တော်စိတ်ပူပါတယ်။ဒါပေမဲ့တဖြည်းဖြည်းနဲ့အကောင်းဆုံးဒီစူးစမ်းနိုင်မယ်ဆိုရင်တော့ကောင်းမှုစွာဖျက်ချော်နိုင်မယ်လို့ယုံကြည်ပါတယ်။ချိုးမြအောင်ကတော့မောမြေစုကိုလာမယ်ဆိုတဲ့သချင်းဒီသချင်းကဆန်းရချင်းမှာမှရေးဆက်တယ်။နှုတ်တွေကအင်မတန်အသွာလာခတ်တယ်။အရန်ဘယ်တန်းကြရဲညာတန်ကိုတော်တော်လေးသွားရတယ်။အဲ့တော့သူ့မှာငကုံကသူရှာတဲ့အကွဲတဲ့အတန်ရှိတယ် rock style ဖြစ်တယ်။အရန်လဲပေါ်တဲ့ချိန်မှာရုပ်ပြဆင်းပြလဲမဖြစ်ရအောင်အဲ့တော့ဘဲတန်လေးတွေတော့ကျထားပါတယ်။အဲ့ဘဲတန်အကျနဲ့ညာတန်အတက်နဲ့ဒီမှာ chromatic 12တန်မှာစွားတဲ့ဒေးသွားလေးတွေပါပါတယ်။ဆိုတော့အဲ့ဒီတန်ကိုတော့သူတို့အတွက်ကလောလောဆယ်နားစိမ့်နေပါသေးတယ်။နားစိမ့်နေတော့ဒီစချင်းမှာသူတော်တော်လေးစူးစမ်းရပါတယ်။အခုလည်းစူးစမ်းနေသေးပါဒါပေမဲ့ဒီစင်ပေါ်ရောက်လို့ရှိလို့ရှင်တော့ဒီဖြိုးမြတ်အောင်ရဲ့သူ့ရဲ့စီးဝင်လာတဲ့သူ့ရဲ့ခွန်အားတွေဒီစင်ပေါ်မှာသူ့ရဲ့ performance နဲ့ဒီသချင်းကပြိတက်ရဲ့နားရဲကိုချော့ချော့ရှိရှိရောက်သွားလိမ့်မယ်လို့ထင်ပါတယ်။အဲ့လိုလည်းမျောလဲမှာတယ်။ဒါပေမဲ့သူစူးစမ်းရပါလေဦးမ။ကျွန်တော်ဒီ jazz week မှာပေါ့နော်။ကျွန်တော်ခါမှာဆုံးနေဆိုတာမရှိပေမဲ့လည်းကျွန်တော်ဒီခက်ခဲတဲ့ week မှာတော့ကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့ကျွန်တော်အားပေးတဲ့မိသားစုတွေအတွက်စိတ်မပြတ်ရလေအောင်ကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့တည်ဆောက်ထားပါတယ်ခင်ဗျ။Cherry Bangalore
ဖြူမြောင်တော့ဂန္ဓဝင်တွင်မဲ့လက်ခုပ်တံများကြားပါရစေခင်ဗျာ။ရန်ကောင်းပါရဲ့ညီလေး။ဟုတ်ကဲ့။တိုင်းနည်းစကားသာနောက်ထောင်ကျင်ပါရယ်မတ်တေစွာစပြောပေးပါဦးခင်ဗျာ။မောင်လေးဖြူမြောင်ကြိုးစားထားတာတွေအများထင်ပါတယ်။ဘာကြောင့်လဲလို့မှဒီလိုဘာကြောင့်ဒီလိုပြောရသလဲလို့ဆိုတော့မောင်လေးကအတန်းအမားအပြင်းအတန်းရှဒီလိုမျိုး rock တခြင်းနေပုံမှာအာတန်နေသူလေဆိုတော့ဒီမြမတာပြိုင်ပွဲမှာကိုတီးဆိုခြင်းတဲ့တခြင်းနေရောကိုစိတ်အားမတန်တော့လဲပြိုင်ပွဲအတွက်ဆိုရမယ်လို့စီမင်းချထားတဲ့အတွက်ဆိုရတဲ့တခြင်းနေပုံမှာပါဆိုကြရတဲ့အခါမှာဒါစွန့်စားမှုတွေအများကြီးပါပါတယ်အမအနေနဲ့မောင်လေးကိုဒီတပတ်အတွက်စိတ်ပူတယ်မြမတခြင်းဒီလိုမျိုးခံတွင်တခြင်းဖြစ်တော့အတန်ကိုထင်ကိုပြီးတော့ဖြော့ပြီးတော့ဆိုရမယ့်နေရာလေးတွေချိုးနေအောင်ဆိုရမယ့်နေရာလေးတွေရှိမယ်အဲလိုအပ်တဲ့နေရာလေးမှာကိုယ့်ရဲ့အတန်လုံးပေါ်အောင်ထုတ်ပြီးတော့ဆိုရမယ့်နေရာလေးတွေရှိတယ်ဆိုတော့အဲ့ဒါလေးအကုန်လုံးမောင်လေးကတတ်နိုင်သလောက်စူးစမ်းပြီးဆိုသွားတာအမတွေ့ပါတယ်တခုတော့ရှိရပေါ့အမြဲတမ်းအင်းနဲ့အားနဲ့ဆိုနေကြသူတယောက်ကဒီလိုမျိုးထိမ့်ပြီးဆိုရပြီဆိုရင်အားမလို့အားမရဖြစ်တတ်တဲ့စိတ်ခြေနေလေးတော့အမမောင်လေးစီမှာတွေ့ရပါတယ်ဒါပေမဲ့အမတို့နားထောင်ရပြိသက်တွေနေနေရတော့ရင်ထဲမှာဟိုချမ်းမြေ့ပြီးတော့အေဂျင်စီဝင်သွားတာလက်ခုပ်တွေခဏခဏတောင်တီးကြရတယ်လေဆိုတော့အမလည်းဒီတိုင်းပဲခံစားရတယ်တချင်းအစာပိုက်မှာမောင်လေးရှော့ထားပြီးတော့စိတ်ကောအကုန်လုံးတောင်ရှော့ထားပြီးဆိုတာလေးအလဲလောက်မှာစပြီးတော့ဖွင့်ပြီးဆိုသွားတာလေးအဲ့ဒါလေးကတော့နည်းနည်းလေးတော့များသွားတာပေါ့နော်တစင်းမီးတစင်းတက်ရမှာဟုတ်ဆိုတော့အလဲလောက်မှာနည်းနည်းလေးဒီထပ်ပို့ပြီးရှော့စီခြင်းနဲ့မိတချင်းဆုံးခဏဒီလောက်ကြတော့မှအခုနောက်ဆုံးဆိုသွားတာနဲ့ဆိုတချို့နှုတ်နေရာလေးတွေမှာနှစ်နေရာမှသတိရထားလိုက်မိရဲ့အဲမဆိုကိုအုပ်ကပြောသွားသလိုပါပဲဟုတ်ပါတယ်သူကခက်တာဟုတ်ဆိုတော့မောင်လေးတို့ဒီလောက်အထိစူးစမ်းပြီးတော့အခုဒီလိုဒီတချင်းကိုဖျော်ပြနေတာမောင်လေးအတွက်အမအယံကုန်ယူရယ်ကျေးဇူးတင်ပါတယ်မဟုတ်ကဲ့ကိုမျိုးကြောက်ပြောပြပါဦးခင်ဗျာဟိုဒီလိုတချင်းဆိုတော့ဆိုဖို့ကတကယ်မလွယ်ပါဘူးဘာလို့လဲဆိုတော့သူရဲ့ scale ပေါ်မှာကိုယ့်ရဲ့ a vocal note တွေနဲ့ဆိုရတာလေတကယ်ကိုမလွယ်ပါဘူးအဲ့တော့ကြည့်ရင်တော့အားကျနေမိပါတယ်ဘာကြောက်လဲဆိုတော့အဲ့လို left tone နဲ့ဆိုရတယ်နော်ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ကိုရန်လေးပြောပြပါဦးခင်ဗျာဒီလေးက jazz ချင်းရဲ့ရတ္တာတွေပေါ်လွင်အောင်စိုးနိုင်ပါတယ်ဒီလေးရဲ့အတန်တုံးကြီးကြီးနဲ့စီမျောခံစားပြီးတော့ဆိုတာကိုကိုရုရှင်တွေရောက်ပါတယ်ပြီးတော့စူးစားထားတာကိုတွေ့ရတယ်ဒီလေဒီအချိန်မှာဒီသချင်းတွေဆိုနေတာကိုအများကြီးဂုဏ်ယူတယ်ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့အန်ကေပြောပြပါဦးခင်ဗျာသူကလေလောကကြီးကိုသူမေ့ပြီးတော့မှစီမျောပြီးတော့အဲ့ဒီမှာစိုးနေတာဟာအင်တန်သူရဲ့ဒီဂီတသူရဲ့ကောင်းသဘောလေးကိုပေါ်တယ်လေဟုတ်ကဲ့ကဲအကေနားထောင်နေနေသူ့ကိုဘယ်လိုမြင်လဲဆိုတော့ဟိုးအမေရိကကဟိုးအယ်လ်ဗစ်ပရက်စလီစိုးနေတယ်လို့လို့ဒီကနေ့ तू ကဝစ်ထားတာလေအင်တန်လှလပပလေးဖြစ်နေတော့ခွဲမီရှယ်တိုလေးပို့ပေးလိုက်တဲ့ခါမှာ तू ကအဲ့လိုလေးအကေအာယုံမှာအယ်လ်ဗစ်ပရက်စလီလားဟောနော်ဒီတချင်းဟာအန်ကယ်ဒီတချင်းကိုအန်ကယ်ဆိုရင်တောင်းမှလေအဲ့လိုပဲနှုတ်ကဟိုဘဲသံကနေညာသံကိုချက်ချင်းပြေးတာလေတေးဆက်ထားတာအင်မတန်ပညာပါတယ်နားထောင်လို့လည်းအင်မတန်ကောင်းတယ်လေနားထဲမှာဆွဲတဲ့တချင်းတစ်ပုဒ်ခက်တာကလည်းပြောမနေနဲ့တအားခက်တယ်ထိန်းရတာခက်တာပြောတာဘဲသံကနေညာသံကိုချက်ချင်းပြေးရတာတွေကလုံးလုံးမမလွယ်ပဲအန်ကယ်ဆိုလို့ရှိရင်လေတနေရာနှစ်နေရာလောက်မှပါပဲအန်ကယ်သိတယ်သူတော်တော်စူးစမ်းတာကိုအဲ့တော့သူ့ကိုဘာနဲ့အန်ကယ်နားထောင်နေနေသူ့ကိုဘယ်လိုမြင်လဲဆိုရင်လေဥပမာလေးတခုဟိုပြောချင်တာပါဟုတ်ကဲ့အန်ကယ်အင်မတန်ရဲရင်တတ္တိရှိတဲ့စစ်သူကြီးတယောက်စစ်မြေပြင်ကိုဖွဲ့တယ်ကွာစင်မေဘီမှာဘာတွေ့ဘလို့ရန်သူတွေ့တွေ့ဘလို့အခက်ခဲတွေ့တွေ့သူကအောင်မြင်အောင်ကြော်လွားဖြတ်သန်းအနိုင်ယူနိုင်တဲ့စစ်သူကြီးတယောက်လို့အင်္ဂရသွားမြင်ပါတယ်ဟုတ်ကဲ့ပါခင်တော်ပါတယ်လीနော်ဟုတ်ကဲ့
接下来就是吧哦。OK， 接着的嘛，应该，但你要弄接着咪爱的嘛嘞。哦，你了，弟弟清楚嘞，看嘛，阿姑，啥比哦，弟弟清哦，压力太阿比哦，理解的阿比哦，阿姑啥比哦，受来阿比，受比比受，当晚来报道比，哎哟，不如看啥来比哦，弟弟清嘛，当晚有木对，不劳动，命给嘞，表表比方。弟弟清嘛，就那罗六九大吧嘞，劳动九大嘞，弟弟清啥都来听嘛，这不吃嘞，那不如六六干嘛嘛的。Siapa siapa, mana hutan lagi? Siapa siapa, orang semua ni kerap hari guru orang biang, beri aja. Okay, jadi mari di mari, kau ibu bapa ini. Okay, mau beri buat yang kau ni? Ni mah ada aku cuci apa ini jari, ni mah tenang kalau kau perhati tu ini. Cuma orang aku mau beri jenis ini, no, cuma orang yang phone number kau. Seven berpihak ni, ingat ingat lah. Seven terlalu nego dah ya biro. Seven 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 lelong siu. SMS people mah berpihak ni, or itu phone line temurine dah. SMS people mah ni berpihak. SMS sahui kandam si people ni mah. Bobi ame cengaro di ni nya boleh bibi jen cengar ni sabiro. Menapian tau jan ni nya caw nai tv berpihak ni. Jadi MMTV ni mah ada obligation ni le. Bobi ni mah ni. Ini Bobi ni mah iya bazi lu sudah berpihak. Okay, bah. Jangan rugi ni. Bau ni mian aku tuai caya maro. SMS bau ni yo. MMTV mian mah ada obligation bau ni. Di nak kuz longan ni, cuaca sizi tuai caya dapilu. Nak kuz longan ni, bau bicara luar parik mian. Ko abi ni piang mau ingu, nauta sen, jadi jenis solusian no. Bau bicara mami bane mian. Okay, bah. Selebih, tisu simpan mian tu garo. Nguizin lain macam apa? Nguizin lain itu pian lagi apa macam ya? Ini sesuatu tadi sponsor pih penting mak bumi pemulih barai. ई सीसिंगो ऑफिशियल टेलीकॉम स्पॉन्सर अपने ओरिडुमा कुंजी पंपों पे बारे। लॉरिया पेरिसे मेट एडिक्शन, पंजा अंतिने कॉलरिच मेट नकानी, सोलो गांजो, स्वयं लोईजो, आलों जामा चिंशारे लाजो, मेट एडिक्शन, लॉरिया पेरिस, आलों ने टाइटनजोमा। टोटल प्यानल मूनों में निर्णय के बाद जीगो, अमीला Oredu ga hingga teh pobi ye bala. Oredu 4G Plus jam, alam satu mpiang. Yenin muri kain nego pobi nuegu la. Seku aimer tu dikeh pila. Suar atit tu kaya yulai ba. Oredu, yenin nama amnya zon 4G Plus gonya. Nama amnya tu mini ya, mimaru pongsarong sudulu. Sangki tau temu cha cari li. Jatuna, samari jatuh lima, tak kena kanya ni. Sebenarnya cincin itu dia, penting. Sebenarnya orang ni kan cari pasangan dia, penting. Sebenarnya bukan apa pun lah ya. ในบัวกุฏิสาวปีเมจเจเซนเอียสตาร์ซิตี้มาให้ขอไล่ไปเลยน้องนัทลีน่าจะช่วยอะไรมั้งอะไรเมซ่าดูอีเวกันนี่อะไรกันเลยนี่นี่อะไรคุณเพื่อต้องมาอย่างเราไหมเมซ่าติดที่นี่มูนี่เล่นคุณเองเดี๋ยวนี้บาร์นี่อะไรคุณเองเพื่อต้องมาจ่อนัทลีน่าจะช่วยเมซ่ากินมีช่วยหน่อยเปล่าว้าวกันนี่อะไรกันเลยตุ้มมาอีเช้าน้องชิงกันเลยเผาดูเลยชิ่งยี่วะล่ะ Maybelline's Hypercurl Mascara, only from Maybelline, New York. ECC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 
မြန်မာအတွက် season 3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျ။အခုဒေသချင်းတွေဆက်လက်ရှင်ပြိုင်မှုမပြုလုပ်ခင်ပါကိုမျိုးကျော်နဲ့ကျွန်တော်တို့ခန်းစားချက်လေးမေးချင်ပါတယ်အခုဒီအခုကျွန်တော်တို့ကမြန်မာကန်တော်ဝင်လည်းဖြစ်တယ် jazz လည်းဖြစ်တယ်အဲ့တော့ဒီ music တွေပေါ်မှာအခုအနေနဲ့ဘယ်လိုများခံယူထားမိလဲဘယ်လိုများကြိုက်နေတတ်မိလဲခင်ဗျာဒီ music တွေပေါ်ကြတော့ဘယ်လိုခေါ်မလဲဆိုတော့တော်ယုံတန်ယုံတခြင်းကြိုက်တဲ့လူတခြင်းဆိုကျင်တဲ့လူလောက်နေတော့ဟိုမရပါဘူးဒီဟာဟို talent နဲ့လည်းစကားပြောပါတယ်ပြီးတော့လည်း talent မရှိတဲ့လူဆိုလို့ရှိရင်လည်းသေသေးချာချာကိုစူးစမ်းပြီးဆိုရမယ့်ဟာတွေပါဟုတ်ကဲ့ပါအဲ့တော့တော်တော်ကိုဒီကလေးတွေတော့ကတော့တော်တော်ကိုခက်ပါတယ်သူတို့တော့ကတကယ်ကိုဟိုရတာတစ်ခုလည်းပေးပါတယ်အစ်စ်လေးပေးပါတယ်ပြီးတော့နောက်တစ်ခုပြောချင်တာကတော့ခုနကပြောလိုက်တဲ့ဒီပါရမီ talent ပါတဲ့လူနဲ့ talent မပါတဲ့လူဆိုတာဒီအမှုပညာသမားတွေဟိုသချင်းဆိုတဲ့အချိန်မှာကျတော့ဟိုပါရမီပါလာတဲ့လူရှိသလိုစူးစမ်းပြီးလုပ်ရတဲ့လူတွေရှိပါတယ်အဲ့တော့အဲ့ဒီနှမျိုးကဘယ်လိုကွာမလဲဆိုတော့စူးစမ်းပြီးလုပ်တဲ့လူကအောင်မြင်တယ်မအောင်မြင်ဘူးမဟုတ်ပါဘူးခင်ဗျာဒါပေမဲ့အကုန်လုံးကတော့သူကသူစိတ်ကိုထည့်ရတာပါပဲဟုတ်ကဲ့ပါအဲ့ဒါလေးပြောချင်ပါတယ်ဒီထဲမှာလည်းပါမီရှင်တွေလည်းပါသလိုစူးစမ်းနေတွေလည်းပါပါတယ်ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ကိုကျွန်တော်ကောင်းတဲ့ message လေးပါကိုကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆက်လက်ပြီးတော့ဒီဆိုရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့အတန်ချွတ်ချွတ်လေးနဲ့ရှင်ပြိုင်မဲ့တမူးမျိုးသူလေးငွေစင်လိုက်မဲ့ဖြစ်ပါတယ်ခင်ဗျာထမတော့ဖြေကျင်တာကတော့ safe ဖြစ်တဲ့အတွက်ဟိုအရန်ပျော်ပါတယ်ပြီးတော့ညီမဒီ rock week ကကြတော့လိုက်တာမလိုက်တာထဲပေါ့နော်ညီမအရင်ကတည်းကအဲ့လိုခက်ကြံ့ကြံ့သချင်းတွေကိုဆိုကျင်တာဆိုပွပွလင်းလင်းချပြလို့ရတယ်ကျွန်တော်တို့ဒီတပတ်ပြန်ရမယ့် week ကကြတော့တကယ်တော့ပြောရရင်တော့အရန်အလန်းဝေးတဲ့ jazz ဖြစ်နေတယ်။အရန်အလန်းဝေးတယ်ဆိုတာ kick กว่าတာပေါ့နော် kick กว่าဆိုတော့ကိုယ့်ထက်အသက်အများကြီးကြီးတဲ့ jazz ကိုဖြစ်တဲ့အတွက်ဒီ week ကပို့ပြီးတော့ခက်ခဲလာတယ်။ Hello အရန်လင်းနေတယ်။ဟောရပြီ။ Yes အပွားရောအပွားဒီတပတ်အကောင်းဆုံးကြိုးစားမယ်လို့လမ်းပြောတာ။ဟောအေးကျမကြီးကြီးဆက်မယ်ဘာမှမမတော့ဘူး။အဲ့နော်ဒါဗီထရောကညီမရက်ဂေးပုံစံနဲ့ဆိုခဲ့တယ်အဲ့ဒါရက်ဂေးမှုလေးညီမသင်ထားတယ်ပြီးတော့အဆွေးဆိုအဆွေးမှုအဲ့တခြင်းလေးတွေကိုအမြဲတမ်းစဉ်းစားနေပြီးတခြင်းလေးရဲ့တမ်းမှုမပြတ်အောင်အမြဲတမ်းလည်းပြင်ဆင်ပြတဲ့စဉ်းစားရတယ်အဲ့ဒါတော့ဝင်ရဲ့တပတ်တာအတွက်မှာအဓိကလုပ်ဖြစ်တာကတော့ meditation ကိုညီမများလုပ်ဖြစ်ဟိုပြီးတော့ဒီတပတ်မှာဝင်ရေးထားတဲ့တခြင်းလေးကအန်ဒီမမကြီးဆိုပြီးတော့ဒီဆရာတော်ဆန်နေရလာထုတ်ပြပါတယ်ဟိုအချင်းကအင်းရမှာဆုံးလို့ွယ်ဆဲတချင်းလေးပေါ့နော်ငွေစင်လိုက်ရဲ့အတန်းငကိုတွေကနည်းနည်းမာတဲ့ဘက်ကိုရောက်တာဖြစ်တဲ့အတွက်ကြောင့်မလို့ချွဲချွဲနွဲ့နွဲ့လေးဆိုတဲ့အခါမှာတော့နည်းနည်းခက်ခဲရှိပါအဲ့အတွက်သူအများကြီးကြိုးစားရမှာဖြစ်ပါတယ်ချွဲချွဲနွဲ့နွဲ့မဟုတ်ပေမဲ့လည်းနားထောင်လို့ကောင်းမဲ့အချင်းတစ်ပုတ်ဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တပတ်နဲ့တပတ်တက်လာတာနဲ့အများအခက်ခဲတွေလည်းအများကြီးရှိလာသူတချင်းပေါ်မှာလည်းတာဝန်ကြီးသွားတယ်အရင်တော့ကကြတော့လူကြီးလဲကြိုက်တယ်လူငယ်လဲကြိုက်တယ်ခက်အဆက်ဆက်ကြိုက်လာတဲ့တချင်းတွေအခုချိန်ထိလည်းတကယ်ကိုရှင်သန်နေတဲ့တချင်းတွေကိုကျွန်တော်တာဝန်ယူပြီးတော့မှဒီဆိုရမယ့်အချိန်မှာအရန်တာဝန်ကြီးသွားပြီအဲ့ချိန်ကျတော့အရင်ကအန်ဒီမမကြီးဆိုခဲ့ပါတယ် swing jazz အမျိုးအစားလေးဖြစ်ပါတယ်ဆိုတော့ swing jazz ကအန်ဒီမမကြီးဆိုတော့ဒီအချင်းလေးကတော်တော်လေးမြန်တယ်ဒီမှာတော့ဒီ medium tempo လေးကိုရအောင်လို့ဒီ swing jazz ထဲမှာထည့်ထားတယ်သူ့ရဲ့ဒီအတန်အလုံးထည့်ရှိတဲ့ဟာကဒီ jazz နဲ့ immediate လိုက်ဖက်ပါတယ်နှလုံးသားတွေကခံစားချက်တွေနဲ့အကုန်လုံးဒီဟာကိုတင်ပြထားတဲ့အတွက်ဒီအချင်းကိုပြိတက်ကအစ်တစ်ခုမြင်နေပြန်ပြီးချက်တာသူခံစားရလိမ့်မယ်လို့ပြောနေပါတယ်အဲ့လိုပညာရတဲ့တခြင်းလေးတွေကိုလည်းစူးစမ်းပြီးတော့သင်ယူပြီးတော့ဒီဆိုရှင်တန်ရတဲ့အတွက်အရန်လဲကျင်းတတ်ပါတယ်စိတ်လည်းအရန်လှုပ်ရှားနေပါတယ်အများကြီးတော့စူးစမ်းရအောင်ပါဖြစ်ပါတယ်ဟယ်လိုမေမင်္ဂလာညချမ်းလေးပါရှင်
ဝီဇလိုက်တော့ကနဝင်မြောက်လက်ခုပ်တံများကြားပါရစေခင်ဗျာ။ညင်ညောင်ရောင်းနေအရင်ကောင်းပါရယ်ဟုတ်ကဲ့ဒိုင်းနေရဲ့စကားသံနားထောင်ကြပါရယ်ကိုရင်လေးစပြောပေးပါဦးခင်ဗျာ။မတ်တော်မမတ်မိဘူးတကယ်တကယ်ချိုးပြီးတော့တကယ်လှပြီးတော့ဒီအပတ်ကဂျက်စချင်းနဲ့ညီမလေးဆိုတာနဲ့အင်တန်မှလိုက်ဖက်ပါရယ်ဆိုတော့အရန်ခက်တယ်လို့ပြောတာအခုနားထောင်ကြည့်တာအကုန်ကောင်းတယ်ဘက်ပေါင်းဆောင်ကကောင်းတယ်ဘယ်နေရာမှာမတိမဆောင်ဘူးမုတ်တေလည်းအကုန်ကောင်းတယ်ပြီးတော့ကျွန်တော်ဆရာဘမမကြီးစုသွားတဲ့မုတ်ကူလည်းမှီအောင်စုနိုင်တယ်ကျွန်တော်ဆရာဆိုရင်မျိုးလုံးမိတ်ထိုင်အရုပ်တွေမြည်အောင်စုနိုင်တယ်လို့ပဲညီမလေးကလည်းမျိုးလုံးမိတ်ထိုင်အရုပ်တွေမြည်အောင်စုနိုင်တဲ့မုတ်တွေပါတယ်ဗျာအတန်နဲ့တည်ယူဆောင်တာသိကောင်းပါလေတော်ပါလေညီမလေးအဲ့တို့တယောက်ဖြစ်နေတဲ့အခြေချင်းတွေအများကြီးရှိပါတယ်တဲလက်နေလည်းအများကြီးတွေ့ရတယ်အခုဂုံယူပါတယ်ဗျာကျေးဇူးတင်ပါတယ်ကိုအကဲပြောပြပါဦးခင်ဗျာညီမလေးရဲ့စိုးရိမ်မိတယ်ဆိုတော့ရုပ်ရှင်ကလွန်ခဲ့တော့နှစ်ပေါင်း40လောက်ကမြမပြီမှာအဲ့ဒီရုပ်ရှင်ကားတွေကဇက်ဝင်တေးလေးပါမမအေးဆိုထားတာပါရုပ်ရှင်မင်းသားကဆရာဝန်မောင်သင်ရုပ်ရှင်မင်းသမီးကအဲ့ဒီတုန်းကအဲရာဇူးကကောလိပ်ကျောင်းသူတူဦးပေါ့လေအငယ်အဲ့ဒီရုပ်ရှင်ကားကိုကြည့်ခဲ့ပါလေအငယ်ဒီတချင်းကိုတည်တည်ချာချာနားထောင်ခဲ့ပါလေနော်အဲ့တော့ဇကာရဲ့ဇက်ဝင်ကန်းနေနဲ့လိုက်ဖက်အောင်မမအေးကတော့ဗမာပြည်မှာဂီတယတနာကြီးပါဆိုတော့သူတယောက်တည်းပဲသူတယောက်တည်းရှိတာပေါ့ကွယ်သူကတော့ဇက်ကွက်နဲ့လိုက်ဖက်အောင်သူကအင်မတန်အသက်သွင်းပြီးတော့ဆိုသွားတာကိုအန်ကယ်တို့မျက်မြင်တိတ်ထမြင်ခဲ့ရတယ်လေနားထဲမှာအမြဲကြားရောင်နေတယ်အဲ့တော့တမီးဆိုတာလေးကိုအဲ့လိုရှင်တွဲပြီးတော့မှအန်ကယ်ကနားထောင်နေပါတယ်နော် Oh oh just know ne Oh ဆိုတဲ့နေရာလေးတစ်ခုပဲကွယ် Mi fa fiပြောသွားတာဟုတ်တထချင်းစက်တထချင်းတက်သွားတာဟုတ်နော်ဒီမိကတော့အဲ့နာမှာတထချင်းမဟုတ်တော့လဲပဲအင်မတန်နားထောင်ကောင်းအောင်တော့ဆိုသွားပါတယ်
ရှက်ဖွဲနဲ့တကယ်ဒီနေရာလေးမှာလည်းအင်မတန်လှတယ်သမီးလောက်တာအင်မတန်လှတယ်เนาะသမီးကအခုဆရာကိုမျိုးနိုင်ရဲ့ဒီဝိုင်းအဖွဲနဲ့ခစ်ပေါ် yes style လေးသူကတီးတယ်အဲ့တော့သမီးကအနောက်တိုင်းဆန်းဆန်း yes style လေးကိုသမီးကပေါင်းဆက်ဆိုတယ်နှစ်ခုဟာလိုက်ဖက်အဆင်ပြေတယ်ကောင်းပါတယ်အဲ့လိုကြည့်ကြည့်ပါတယ်เนาะโอเคကျေးဇူးများတင်ပါတယ်ကိုမျိုးကြောင့်ပြောပြပါအောင်ခင်ဗျာဟုတ်ဆိုရာဘာမှကိုပြောကြရမရှိပါဘူးဒါပေမဲ့ဟိုတခုလေအရင်ပြောချင်တာကတော့ဒီသချင်းတွေကို arrangement လုပ်ပေးတာဘယ်သူများလဲမသိဘူးเนาะโอเคကိုကနဲ့မထွေစီပါကျွန်တော်လုံးဝချီးကျူးပါတယ်လက်ကုတ်တီးပါတခုပြောချင်တာဒီမြန်မာကန်တော်ဝင်သချင်းတွေကိုဒီဘက်ခေတ်လူငယ်တချို့တွေကဟိုနားထောင်ရပြင်းတယ်လို့တမျိုးဖြစ်တယ်လို့ပြောနေတဲ့နေအများကြီးကြားပါတယ်အဲ့အခုချိန်မှာကျွန်တော်ပြောရဲပါတယ်ကဲဒီလိုလေးတီးကြည့်ရောဘယ်လိုနေမလဲဆိုတာလေနော်ပြန်ကောင်းပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအမပြောပြပါဦးခင်ဗျာညီမလေးရေလူလေးကလည်းလှအတန်လေးကလည်းစိုတက်ဆိုတော့ဒီစင်တပုတ်စလုံးစိုးသွားတာအမကတော့ဒီ weekမညမလေးကိုစိတ်မပူစကြရမပူဘာကြောင့်လဲဆိုတော့ညီမလေးက mood ကောင်းကောင်းဆိုနိုင်တယ်ခံစားချက်တွေကိုပေါ်လွင်အောင်ဆိုပြနိုင်တဲ့အခြေချင်းရှိတယ်လို့အမယုံကြည်တယ်ဆိုတော့အခုဒီနေ့ဒီသချင်းကိုဆိုပြသွားရလဲအစလဲဆုံးချောမွေးနေတာပဲအရန်ကိုနားထောင်ရတာตาရငိတ်ညောင်းပြီးတော့ဟိုရင်ထဲကိုလည်းရောက်တယ်ဖြောင်းပြောင်းဖြူးဖြူးနဲ့အမားယွင်းလည်းမရှိဘူးတောက်လျှောက်ဆိုသွားတာလေဆိုတော့ညီမလေးဒီတပတ်ကိုကောင်းကောင်းကြော်ဖြတ်နိုင်ပါပါ Okay ပါကျေးဇူးတင်ပါတယ်ဒိုင်လေးရောက်လုံးကျေးဇူးများတင်ပါတယ်ခင်ဗျာ Okay ဝေစင်ဒိုင်ပါလေးဒီတချင်းအတီဆိုမှုအပေါ်မှာဘယ်လောက်တိုင်းထားစူးစားခဲ့ရလဲအခုအောင်မြင်မှုရလဲအတွက်ကောဘယ်လောက်များကောက်ယူမိလဲပထမဆုံးပြောချင်တာကတော့ခုနအငယ်ထောက်ပြသွားတဲ့ notes ကညီမအခက်ခဲတဲ့ notes ပေါ့နော်အဲ့ဒီညီမနှစ်နေရာရှိပါတယ်တူပြောပြောနဲ့အိုးဆိုတာအဲ့ဒီနေရာမှာညီမအခုပြောရဲဆိုတာတူပြောပြောကြော်ဖြတ်နိုင်ပြီးတော့အဲဒီအိုးမှာတက်နေရပါတော့ဒါပေမဲ့ညီမဒီလိုမျိုးအကောင်းဆုံးဆိုနိုင်တာဒီ channel နဲ့ဆရာတေချာတင်ပေးလို့ပါဟို rehearsal အချိန်ချင်းလုပ်ပါတယ်ဒါပေမဲ့နားထောင်ပြီးတဲ့အချိန်မှာလိုနေတာကိုလုံးဝထပ်ပြီးတော့အားမရမချင်းညီမအစတွေကအတန်မာတဲ့ခါကျတော့ဒီလိုသချင်းကိုနွဲ့နွဲ့နောင်ဆိုနိုင်ပါမလားလို့ညီမစိတ်ပူတယ်ညီမအစိတ်ထဲမှာရှိတာကိုလွတ်လပ်လပ်ဖွင့်ချပြရတဲ့ force ကလည်းအရင်များတဲ့ချိန်ကြတော့ဒီလိုသချင်းတွေကြောင့်ထိန်းချုပ်ပြီးတော့မှဆိုရတာရှိရဒါပေမဲ့အခုလိုမျိုး comment တွေကိုကြားရတဲ့အတွက်ညီမစူးစမ်းရကြိုးလဲနှက်ပါတယ်ဒီသင်ပေးတဲ့ဆရာနဲ့ဆရာမကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်အဲပံ့ပိုးပေးရပြီးတော့ဥမာအထူးဧည့်သည်ရှိပါသေးရဆရာမျိုးနိုင်ပေါ့နော်ဆရာမျိုးနိုင်နဲ့အတူတိခတ်ပေးတဲ့ဒီဝိုင်းရလည်းအရင်ကောင်းနေတော့အားလုံးလက်ခုပ်တမ်းနဲ့အချီးမဲ့ပေးပါအောင်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာဖုတ်ပေးဖို့ပြောရအောင်ညီမလေးမြန်မာအတောက်ကို MMDB ကနေတက်ရိုက်ကြည့်ရှုအားပေးနေကြတယ်မြန်မာတနိုင်ငံလုံးကပရိသတ်တွေအနေနဲ့ငွေစင်လိုင်းကိုဖုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ငွေစင်လိုင်းရဲ့ဖုန်းနံပါတ်ကတော့48ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်လန်4တလုံးတွေကိုသာရိုက်ပြီးတော့7777 7လေးလုံးစီကို SMS ပေးဖို့အမှာပဲဖြစ်ပါတယ်ခင်ဗျာ Oridu phone line တမျိုးတွေနဲ့သာ SMS ပေးဖို့အမှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးဖို့နိုင်ပါတယ်ပို့ပေးရမယ့်အချိန်ကတော့ဒီနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ပြန်တောက်ကြနေည6နာရီတိပဲဖြစ်ပါတယ်ခင်ဗျာဒါအပြင် MMTV မြန်မာ Idol Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာโอเคမကြခင်မှာတော့ပရိသတ်တွေအားလုံးရင်ခုန်စွာမျှော်လင့်ဆောင်စားနေကြတယ်Pending white gate winner ကဘသူဖြစ်မလဲဆိုတာကြီးညာပေးဦးမှာပါခင်ဗျာအခုဆက်လက်ပြီးတော့နောက်ထပ်ပြိုင်ပွဲဝင်တယောက်ရဲ့ဒီဆိုရှင်ပြိုင်မှုကိုကြည့်ရတော့ပါမှာညီမလေး voting နဲ့အများကြီးရပါစေခင်ဗျာသူကဘသူဖြစ်မလဲဆိုတာကြည့်လိုက်ရအောင်လားခင်ဗျာဒီကြီးတဲ့အပတ်ဟို row ကြီးပါနော်ဟိုကျွန်တော်ရှင်ပြိုင်ခဲ့တဲ့ဟိုကျွန်တော်ဆိုတဲ့ချိန်တုန်းကစင်ပေါ်မှာတော့ဟိုကျွန်တော်ကိုကျွန်တော်အားရမှုမရှိဘူးပါနော်She call like time not to move on top top body oh see ပြီးတော့ကိုကြောင့်နှစ်ယောက်ပြုတ်တယ်ဆိုတော့စိတ်အဲ့လိုစိတ်ကြီးရတယ်ကျွန်တော်စီမှာဝင်နေရတယ်အဲ့လိုဆိုတော့
ဟိုဒီဘက်ပြုတ်သွားတဲ့နှစ်ယောက်မှလည်းကျွန်တော်မပါခဲ့ဘူး။အခြားနှစ်ယောက်ဆိုတော့ကျွန်တော်အကြောင်းပြုတ်သွားတယ်ဆိုတော့စိတ်နေကျွန်တော်ဖြစ်နေရတော့အမှန်ပဲ။ကျွန်တော်ဒီထက်ပို့ပြီးတော့စူးစမ်းပါမယ်လို့ကျွန်တော်ကြည်ပေးပါတယ်။တိုင်ခဲ့တောက်လျှောက်မှာကျွန်တော်နဲ့တိတ်ပြီးတော့မတိတဲ့တချင်းဆိုတာရှားတယ်ပေါ့နော်။ကျွန်တော်ခုစိုးခဲ့တဲ့တောက်လျှောက်မှာပေါ့နော်။ဘယ်လိုပြောရမလဲ။ကျွန်တော်တချင်းအတိနေတော့အားလုံးကစာသားတွေကြက်တချင်းနေနားထောင်စူးစမ်းနေတဲ့အချိန်မှာကျွန်တော်ကပေါ့တယ်ပေါ့နော်။အဲ့လိုဆိုတော့ဒီလိုဝိမာတို့ကိုမသိတဲ့တခြင်းကြားကြတဲ့အတွက်ကျွန်တော်ဝမ်းသာတယ်။အဲ့ဒါဆိုတော့ဒါမှလည်းကျွန်တော်စူးစမ်းဖြစ်ပါတယ်။အေးစသေးနေလို့မရတော့ဆိုတော့ကိုယ့်ကိုပြန်ပြီးတော့တတိပေးလိုက်တဲ့ပုံစံမျိုး။ Hello အဲ့နေရာလားမ။မိုးသားရွာနေတော့သားတယ်။ဟောမိုးရွာတော့မိုးရင်းနဲ့အဲ့လိုကောင်းတော့။ခရီးတော်နေကောင်းတယ်မလား။အေးကိုတော့နေကောင်းတယ်သားလေး။ Okay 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 ။ဒါအမတခြင်းရဲ့ตั้วลีดิโน้ตลีดิอ่ะแหละอิ่มดันคัดเตตัวจ้องหมดโตรุตลอดรอจู้ซ่าอ่ะบาเลยวอร์กาเตียวหลูคันอยู่ท่าได้หลูด้วยจิจินุนุโซโบสราတော့เนเน่ခက်ခဲပါတယ်ไอ้ตัวจ้องหมดโตโปျော်เสียกาวเนี่ยโคชิตูลีโหตินซาบี้ยีได้ปုံซันลีเนี่ยตาคันซาตะဝင်ပြီးဆိုမယ်ဆိုရင်တော့ဒီทะชิงอ่ะกาวมาပါဒီปုံซันမျိုးอ่ะตาမพอจุနိုင်ဆိုရင်တော့ตู้ด้วยใส่ดูก็กาวมาနေခန့်มาလဲตู้ရဲ့ป้าတော့อ่ะซู้ชะတဲ့อตันนี่ตู้มาရှိတယ်အဲ့တော့อุตันเปรีทะชิงကိုตู้ยွေးเฉยပြီးတော့ဒီတစ်ချင်းကိုဒီတစ်ပတ်မှာဒီဆိုခွင့်ရတာသူ့တက်ကအာသာချက်ပါပေါ့နော်အရင်ကတော့ဒါချာချာစတိုင်လေးကိုကနေကျွန်တော်တို့ကဒီ swing jazz မှာမှာတကယ်ကိုသူ့ရဲ့ body movement ထဲလို့ကောင်းတဲ့တစ်ချင်းမျိုးလုပ်ထားတယ်အဲ့ဒါကို तू ကသားရဲချက်သွားမယ်ဆိုလို့ရှိရင်တော့တကယ်ဒီတစ်ပတ်မှာဒီ coming tip ပို့လဲပြည့်သက်ကအကြိုက်တစ်ခုသူထပ်ရအောင်လို့ကျွန်တော်ပြောနေမှာ Okay အခုကျွန်တော် essay ရုပ်တိုင်းလည်းကျွန်တော်မပြေးတော့ပါဘူးကျွန်တော်ဘာမှမစဉ်းစားတော့ပဲကျွန်တော်ပြည့်သက်ဒီကျွန်တော်အားပေးတဲ့ဒီဒီရှေပြည့်သက်တွေအတွက်ပဲကျွန်တော်အားလုံးစိုက်ပြီးတော့ကျွန်တော်အကောင်းဆုံးကြိုးစားပါတော့မယ်လို့ Okay Yeah. A dog leader play
ဒီကမင်းတို့ကရွေးလောက်ခေါတမ်းများကြားပြစေခင်ဗျာဟုတ်ကဲ့မတေသာစပြောပေးပါဦးခင်ဗျာမောင်လေးကကလာလေးပါတယ်နော်ဒီလိုမျိုးလေးတခြင်းကသူကဒီ music ကခန္ဓာကိုယ်ရိမ့်ရွှဲမှုရောအတန်မာပါယိမ့်ရွှဲမှုအတန်အထုတ် ကစားအရန်ဂယုတဆိုင်နဲ့တေးတေးတက်တက်ကြီးကိုစို့ဖို့အရန်လွယ်ကူတဲ့အထဲမှာမရှိဘူးပါအဓိကတီးလုံးနေရာစာငိမ့်ငိမ့်ညောင်းညောင်းညင်ညင်တာတာစို့နေတော့ကိုကတစ်ချက်ကလေးမှားတာနဲ့ချက်ချင်းတည်ရတယ်နားထောင်ရတဲ့သူရဲ့ရင်ထဲမှာဆိုမောင်လေးကအခုဒါမောင်လေးရဲ့ပုံစံမဟုတ်ဘူးဒီလိုမျိုးတစ်ချင်းနေရမောင်လေးစို့ဖို့အတွက်ဒါပေမဲ့မောင်လေးအကောင်းဆုံးစူးစမ်းပြီးတော့စို့တာအမှတွေ့ရတယ်အဲ့
ထိဒါမျိုးလေးအရင်တော့အားလုံးမနှွယ်ဒီသချင်းကြမှာဒါပို့နှွယ်နေရလေဆိုတော့ဒါမောင်လေးစူးစားတာကိုရည်တယ်ပဲဟိုစူးစားတာကိုပေါ်လွင်တယ်လို့အမပြောစင်တာပါဒီသချင်းထဲမှာဝင်ပြီးတော့မောင်လေးကပေါင်လို့ဆိုတာလေဒါအောင်မြင်နေရတယ်အတန်ပိုင်းမှာတော့ဒါမောင်လေးမှာရှိတဲ့အချိုတက်ကလေးနဲ့ဒီသချင်းလေးနဲ့လိုက်အောင်မောင်လေးစိုးသွားနိုင်တယ်သချင်းကိုနားထောင်ရတာနားလေးလည်းဝင်နေရှင်နဲ့ကိုလည်းရောက်တယ်ချိုတယ်လေမောင်လေးတန်ဒီသချင်းလေးကိုချိုချိုတာတာငင်းငင်းညောင်းညောင်းလေးနဲ့ဝင်သွားအောင်စိုးနိုင်တယ်အတန်ထုတ်တဲ့တချို့နေရာလေးတွေမတိမတာနည်းနည်းလေးပဲမပြောပါတော့ဘူးလုံးဝမပြောပါတော့ဘူးဒါပေမဲ့ဒါဟိုပြောပြခြင်းလို့ပြောပြတာပါမောင်လေးဒီနေ့ဖြောပြေသွားတာမောင်လေးအတွက်အဆင်ပြေပါတယ်ဒီတစ်ပတ်လည်းကျုံလွှမ်းနိုင်ပါစေလို့မဆူတောင်းပေးရနော်ကျေးဇူးတင်ပါတယ်မကိုမျိုးကျော်ဒီလိုပြောတော့မယ်ကလေးပြောကမေးကြပြ Okay ကိုပြောပြပါဦးခင်ဗျာဒီသချင်းက तू อ่ะไอ้ตะคู่ไอ้ซีซีซั่นไอ้ flow นี้ตะคู่ออกมา तू อ่ะตู้เยสวิงมูเลยเนี่ยไอ้โลญิ่งๆญองๆเลยลงอ่ะวะเนาะเออยังก็โรแมนติกဖြစ်တဲ့သချင်းလေးပေါ့အဲ့ဒါကိုပြီးတော့နောက်တစ်ခုဘာကိုတိလိုက်လဲဆိုတော့ तू อ่ะတကယ်တမ်း musician sense อ่ะလည်းအပြည့်ရှိနေတယ်ဘာကြောက်လဲဆိုတော့ไอ้ flow ကို तू ကောင်းကောင်းသိနေတယ်လေไอ้ flow လေးအဲ့တော့တကယ်ချီးကျူးပါတယ်တခါလေကိုခေါ်လာတဲ့လူတွေကဘလို့ရေချင်းရှိလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်တခါလေမေ့နေတာလေတကယ်သူကအဆိုတစ်ခုတည်းမဟုတ်ဘူးသူမှ musician sense အပြည့်ပါဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အန်ကယ်ပြောပြပါဦးခင်ဗျာဒါဒီချင်းကောင်းတယ်ကွာမင်းတို့ဒီ week မှာဒီလိုတချင်းမျိုးတွေနဲ့သားတို့ရဲ့အရေးချင်းတွေကိုထပ်ပြီးတော့ဟိုနင်းစီစီစစ်စစ်အငယ်တို့ကြည်ရတာကြည်ကွင်ရတာသားတို့တွေလည်းအင်မတန်ကောင်းတယ်မြန်မာအိုက်တဲ့အစီအစဉ်ကြီးတွေလည်းအင်မတန်ကောင်းတယ်နော်ဒီလိုတချင်းမျိုးတွေကအငယ်စောစောပိုင်းကပြောထားတယ်လို့ပဲဒါတွေကိုစိုတက်နေမှဖြစ်မယ်ဒါမှဂီတခီးလမ်းကြောင်းဟာအရှိကြီးမရင်မရင်ရှောက်လန်းလို့ပို့ပြီးတော့ကောင်းတယ်ဆိုတဲ့ဟာလေးကိုဆိုလိုတာပေါ့လေနော်ဒီတချင်းကိုဆိုတဲ့နေရာမှာတော့ကွာအသက်ကိုပိုင်ပိုင်နိုင်နိုင်ရှူပြစ်ရမယ်စာကြောင်းတချောင်းတချောင်းတချောင်းမဆိုခင်မှာမင်းအသက်ကြီးကိုခိုးပြီးတော့မရရအောင်မင်းအားပါးရရှူပြီးတော့မှစကလုံးလေးကိုပြစ်ပလိုက်ရမယ်ဒီတချင်းရဲ့အနေနဲ့လျှော့ချက်လေးရအဲ့လိုပေါ့အသက်ကိုပိုင်ပိုင်နိုင်နိုင်ကြိုးကြိုးတင်းတင်းဝါဝါကြီးရှူအဲ့ဒီခါမှာမင်းဟာစကလုံးလေးလည်းလှပြီးတော့မှအတန်နှုတ်တွေဟာအတန်နှုတ်တွေကိုစိုးတဲ့အခါမှာဓာတ်ရဲပို့ပြီးတော့မှအံကဲလို့ရင်ထဲကိုရောက်လိုက်မယ်နော်ဒါအခုစူးစမ်းတာကိုအင်မတန်နဲ့ချီးကျူးပါတယ်တက်လားတော်လဲတော်ပါတယ်တစ်ခေါက်တစ်ခေါက်သုံးခေါက်လေးခေါက်ဆယ်ခေါက်လောက်ပဲသားတာဒါလေ့ကျင့်ရသေးတာဆယ်ခေါက်တောင်မလေ့ကျင့်ရသေးပါဘူးဟုတ်တယ်မလားအဲဒီဒီရှင်းမျိုးကိုမင်းနှစ်ပတ်လောက်ဆိုကြည့်နေပို့ပြီးတော့မှပါဇက်ကနေရင်မားလာပြီးတော့မင်းအရသာတွေတွေ့လာလိမ့်မယ်မင်းဆိုရင်လည်းကြက်သိန်းနေပြန်လိမ့်မယ်လေဒီလိုဖြစ်လာလည်းပါလိမ့်မယ်လေနော်ဒီကနေ့ကတော့မင်းစူးစမ်းပြီးတော့မှအငယ်တို့ဒီပြည်လုံးကိုတင်ပြနေတာသားတို့ရဲ့စူးစမ်းမှုကအင်မတန်မှအရာထင်မှာပါဆက်ကြိုးစားတာဟုတ်ကဲ့အကဲကျေးဇူးတင်ပါတယ်ကိုရင်လေးပြောပြပါဦးခင်ဗျာဒီလိုပထမအဆုံးပြောချင်တာကတော့ညီလေးရဲ့စိတ်ခံယူချက်တွေပြောင်းသွားတော့အိုးအမတန်ဝမ်းသာပါတယ်နော်ညီလေး
ကျိုးစားရောမယ်လောရောမယ်ဆိုတဲ့အငရဲစိတ်တွေမရှိတော့အာတင်းတဲ့စိတ်တွေအာတတဲ့စိတ်တွေဖြစ်လာတော့အကိုအများကြီးဝမ်းသာတယ်ပြီးတော့အခုဆိုတော့လည်းအကိုအရန်ကြီးကြီးတယ်ဘာသာစကလုံးတွေစိတ်တယ်အဲ့ဒါကိုညီလေးရစကလုံးတွေပြပြတတ်တာနဲ့မြန်မာတန်ပြတတ်အောင် just လေရတမြအောင်ညီလေးရစိုးနေတာကိုတွေ့ရတဲ့အတွက်ညီလေးရအကိုလူယူရှိတဲ့လူတွေမှာမမားတဲ့လူတရားလို့နောက်ထပ်အကိုလူ save လုပ်တာလည်းမမားတဲ့လူတရားလို့အကိုလူမြင်ပါတယ်โอเคကျေးဇူးတင်ပါတယ်ကိုတိုင်း၄ရောက်လုံးကျေးဇူးများတင်ပါတယ်โอเคညီလေးရဲ့ကြိုးစားမှုတွေကိုပြောပြပေးပါအောင်ပြီးတော့ဒီတစ်ခေါက်ကရတဲ့ဟာတော်တော်လေးစိတ်ကျင်စရာဖြစ်နေသေးလားကျင့်လိုက်ရသေးလားတော်တော်လေးဟုတ်တိတ်တော့မကျင့်လဲပါဘူးဟုတ်ဟုတ်ကြိုးစားရတော့ကျွန်တော်တခါမှလည်းမကြောက်ဘူးလေတခြင်းပေါ့နော်ဟိုကျွန်တော်အဖွားတွေဖြစ်တော့ဟိုတခြင်းဆိုတော့လေစာသားမားမာတို့အဲ့လိုမျိုးတခုဖြစ်မှာတော့စိုးရင်လည်းဗျာโอเคတော်တော်ကြိုးစားလိုက်ရတယ်โอเคပါခင်ဗျာပုတ်ပြဖို့ပြောရအောင်ခင်ဗျာမြန်မာရောကိုကြည့်ရှုအပ်နေကြရဲမြန်မာတနိုင်ငံလုံးကပြည်သက်တွေနေနေနေခမင်းတဲ့ကိုပုတ်ပြခြင်းနဲ့ဆိုလို့ရှိရင်တော့နေခမင်းတဲ့ရဲ့ဖုန်းနံပါတ်ကတမ်းပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်လန်တန်းတလုံးလေးကိုသာရိုက်ပြီးတော့7777777လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ redo ဖုန်းလိုင်းတမျိုးတွေနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရေးအကန့်အသတ်မရှိပေးပို့နိုင်ပါတယ်ပို့ပေးရမယ့်အချိန်ကတော့ဒီနေ့ညပွဲပြီးပြီးချင်းချိန်ကနေစပြီးတော့မနေ့ပြန်တောက်ကြနေ့ည6နာရီအထိပဲဖြစ်ပါတယ်ခင်ဗျာဒါ့အပြင် MMTV မြန်မာ Idol Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာဒီလေးဗိုလ်တင်နေအများကြီးရပါသေးလို့ဆုတောင်းပေးပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဆိုရင်တော့ top 4ပြိုင်ပွဲဝင်နေတဲ့မှာ selection ပြိုင်ပွဲဝင်တဦးပဲကျန်ပါတော့တယ်ခင်ဗျာခဏနေရင်တော့ဒုနေအတူပြန်လာခဲ့ပါမယ်ခင်ဗျာဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ဤစီစဉ်ကို title sponsor ဖြစ် Pantee မှကူညီပံ့ပိုးပေးပါတယ်။တိုးတက်ပြောင်းလဲမှုနဲ့မြန်နေတဲ့ကမ္ဘာကြီးကိုအမိလိုက်နိုင်မှုလို့ပါတယ်။ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Oridu ကရင်ကားချက်ပိုပြီးရေးပါလာ။ Oridu 4G Plus ကြောင့်အားလုံးအဆက်သွယ်မပြတ်ရင်းနှီးမှုတွေခံရဖို့ပိုပြီးလွယ်ကူလာ။စိတ်ကူးအိမ်မက်တွေတကယ်ဖြစ်လာ။ဆွမ်းအားတက်တူကြာယူလိုက်ပါ For a do ဒီနေ့မြန်မာအမြန်ဆုံး 4G Plus ကိုညမမရအလုပ်တွေမပြီးတော့တမင်းကိုအင်စာကူးကြည့်ပေးချင်မရအဝိရောရာအချိန်အရန်ပေးရတာပဲတညလုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ကြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆင့်မြင့်ဉာဏ်ဆန်းနေကြောင်းအဆွန်တင်မှမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညလုံးစိမ့်တတ်ကြမှုတွေဒီဒီဇွန်းနဲ့အဆွန်တင်မှမြောက်ဖယ်ရှားနိုင်နေAria နဲ့ရှော်ရင်အရမ်းမြန်လေစက်ပြစိမ့်မှုလက်နဲ့ပဖို့မလို့တော့ဘူးအခုဆိုသမီးနဲ့အတူအင်စာရီကူလုပ်ပေးနိုင်ပြီလေဝေါကျောင်းကြီးရအမ်ခမ်းမယ် Area ဇွန်းဆွမ်းသူ့မာရီချင်းအားလုံးရှိကလို့ဘောက်တွေလည်းရှိနေပါလားတစ်ချိန်မဲရှော်ရုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နမဲကြီးကောင်းရှော်ရည်တွေထပ်ပိုကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုဖြစ်တာတော့မိတ်ကပ်တွေကအကုန်ပြတ်မသွားဘူး။ဂါနီယံမစ္စလာဝါတာမှာပါတဲ့မော်လီကျူးလေးတွေကကံလိုက်လို့ဆွဲငင်နေတာကြောင့်မိတ်ကပ်တွေကိုဖိတွန်းဖို့ဆွဲကြမလို့ပဲတန့်စင်ပြီးပါတယ်။ကျဲမဆူပြည့်တဲ့အသားရည်တွေနဲ့ပေါ့။ဂါနီယံမစ္စလာဝါတာအတိတ်တိုးတက်ပြောင်းလဲမှုနဲ့မြန်နေတဲ့ကမ္ဘာကြီးကိုအမိလိုက်နိုင်မှုလို့ပါတယ်။ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Oridu ကရင်ကားချက်ပိုပြီးရေးပါလာ။ Oridu 4G Plus ကြောင့်အားလုံးအဆက်သွယ်မပြတ်ရင်းနှီးမှုတွေခံရဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာဆွမ်းအားတက်တွေကြာယူလိုက်ပါ For a do ဒီနေ့မြန်မာအမြန်ဆုံး 4G Plus ကိုညဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်
ဤစီစဉ်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရစေ။မြန်မာ Idol Season 3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။တီဆိုရှင်ပြိုင်မှုတွေမစတင်ခင်မှာပြည်သက်တွေအနေနဲ့ကျွန်တော်နည်းနည်းလောက်စကားလေးပြောချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့ဘယ်ကနေလာပြီးအောင်အပြေးရလဲဆိုတော့ပြမအောင်သိချင်ပါတယ်ခင်ဗျာ။မြေနီကုန်းကပါ။ဟုတ်ကဲ့အဲ့တော့ဒီပြိုင်မှုဝင်နေတဲ့မှာဘယ်သူလာရောက်ပြီးတော့အတိတ်ကထားပြီးအောင်အပြေးရလဲဆိုတော့လည်းပြောပြပေးအောင်ခင်ဗျာ။ချမ်းမြေမောင်ချိုပါ။မသေးခွေးမှာဆိုလို့တလုံးချင်းစီပြောတာချမ်းမြေမောင်ချူဟုတ်ကဲ့ဟုတ်ကဲ့အခုပန်ဒီဝိုင်းကက်ဝင်နာလေထွက်ပေါ်လာတော့မှာဆိုတော့ပန်ဒီဝိုင်းကက်ဝင်နာအထက်ကိုရောဒီပြိုင်ပွဲဝင်3ဦးကိုဘယ်သူမှမရွေးချယ်ပြီးပေးခဲ့လဲခင်ဗျာစော်ကြီးပါတယောက်ထဲလိုက်ခင်ဗျာတယောက်ထဲပါပဲဟောဒီတယောက်ထဲကိုပဲရွေးချယ်ပြီးပေးခဲ့တာပေါ့အဲ့တော့ဒီတယောက်ထဲကိုပဲပန်ဒီဝိုင်းကက်ဝင်နာဖြစ်စေချင်တယ်ပေါ့ခင်ဗျာဟုတ်ပါတယ်ဟုတ်ကဲ့အဲ့တော့ဆိုလို့ရှိရင်တော့ခဏနေတော့ကျွန်တော်တို့ရင်ခုန်စရာပန်ဒီဝိုင်းကက်ဝင်နာလေထွက်ပေါ်လာတော့မှာဆိုတော့အမတို့ပြိသက်တွေရဲ့မျောလင်းထားတဲ့သူဗိုလ်ပေးတဲ့လူနဲ့တိုက်ဆိုင်မှုတွေရှိမလားမရှိမလားဆိုတာတော့ရင်ခုန်စရာကောင်းလာပါတယ်ခင်ဗျဟုတ်ကဲ့ပါချမ်းမြေမောင်ချိုနဲ့ပြိုင်ပွဲဝင်တွေအပါအဝင်အားလုံးအတွက်အပိစကားလေးပြောပြပါခင်ဗျပြိုင်ပွဲဝင်တွေအကုန်လုံးကတော်ကြပါတယ်မောင်ချိုကတော့တော်ဆုံးပေါ့ဟုတ်ကဲ့ပါခင်ဗျမောင်ချိုဖန်ဆိုတော့မောင်ချိုဖန်ပြီးသားတာပေါ့နော်ဟုတ်ကဲ့ပါခင်ဗျကျွန်တော်တို့အခုပြိုင်ပွဲဝင်နေတဲ့မှာနောက်ဆုံးတယောက်ပဲကျန်ပါတော့တယ်သူကတော့ဆက်လက်ရှင်ပြိုင်မဲ့ချမ်းမြေမောင်ချိုဖြစ်ပါတယ်ခင်ဗျာသူများတပတ်နဲ့တပတ်ကွက်ကိုပြိုင်တယ်သူများလည်းတော့မပြိုင်ဘူးကွက်ကိုပြိုင်တယ်ဒီတစ်ပတ်မှငါပြိုးရှင်နောက်ပတ်ငါဘယ်လောက်ကြီးငါတိုးတက်လာတယ်ဟိုစိတ်ထဲမှာပြုတ်တာမပြုတ်တာထက်ဟိုတမီးကောင်းဆုံးဆိုနိုင်ခဲ့တယ်ပြောပြိတဲ့ရင်ထဲကိုတမီးဆိုတဲ့တခြင်းလေးသူတို့ပြည့်တဲ့ထဲမှာဆွဲသွားတယ်ဆိုတော့တမီးရှင်ဟန်မျိုးကိုကြိုက်လို့ဆိုရင်တမီးအကျဉ်းနဲ့ပြီအခုကိုမတည့်တဲ့ခြင်းလေးလည်းဟုတ်တယ်ပြောကိုထက်လည်းကိုထက်လည်းအများကြီးတက်ကြီးတယ်ပြီးတော့ကိုပေါ့နော်ကြိုင်လာတဲ့တောက်လျှောက်လုံးကအိုးဘယ်လိုလဲရေလိုင်းနဲ့ပတ်သက်တဲ့ဟာတွေများအခုကျဲရေးထားရေလိုင်းနဲ့ပတ်သက်တယ်ပေါ့နော်နောက်ရက်တက်တစ်ခုလေးရအောင်တော့အကောင်းဆုံးကြိုးစားအောင်ပေါ့နော်ဒီတချင်းပဲလာလာအစောရောဆိုတာကြာတဲ့ချင်းမှာကိုတောင်းကိုချေအောင်ကိုဆိုတဲ့တချင်းလေးသူများရင်လည်းရအောင်ပေါ့နော်အဲ့လိုမျိုးအစောရောဖြစ်အောင်လဲကြိုးစားနေပေါ့နော်ပတ်သက်ကြီးကတမင်းကဘယ်လိုလဲဒီတချင်းအပေါ်မှာငယ်ပြီးတော့တခြား focus မရှိဘူးအရင်အသေးနဲ့မထားဘူးလို့လဲထင်ရင်ထင်ကြမလဲထင်လဲထင်တယ်ပါဘာလို့ဆိုတော့အမေကစတိတ်ပေါ်ရောက်လို့ရှင်ပိတ်သက်အများကြီးတွေ့ရချိန်မှာအဲ့လိုသူတို့အတွက်ဖြောပေးခြင်းသွားရယ်ကိုဘယ်လိုလုပ်ပြန်ဆိုတော့ပြခြင်းသွားအဲ့လိုအချိန်မှာစိတ်လောသွားတယ်ရှင်စိတ်လောရယ်ဆိုရှင်တိုင်ပင်လေးမှားတာလို့စားလိုက်ဟိုလွတ်သွားတာအဲ့လိုမျိုးရှိရပါတော့အဲ့လိုမဖြစ်အောင်လဲစိတ်ကိုတည်ငြိမ်အောင်အကောင်းဆုံးဟိုတရားလေးပါထိုင်ပါတော့ဟုတ်တခြင်းချက်ဟုတ်ဒီတစ်ပတ်မှာချမ်းမြေမောင်ချူကတော့လှိုင်းရင်နဲ့ငှက်ငယ်ဆိုတဲ့တခြင်းလေးကိုရွေးချယ်ထားပါတယ်လွန်လွန်ဆွတ်ဆွတ်လေးနဲ့ဆိုရမှာဖြစ်ပါတယ်သူ့အတန်လေးရလဲချိုတာတဲ့ဘက်ကိုရောက်တယ်သူ့ရဲ့ style တွေဟန်နေမှုတရားလဲကျမနှစ်သက်တဲ့ style မျိုးဖြစ်ပါတယ်မြန်မာတန်ကို jazz style နဲ့ပြောင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့မြန်မာဟန်လေးလဲပေါ်လွင်ရမယ်စာသားလေးတွေလဲတိတိကျကျစုံနိုင်မှသာဒီတချင်းတွေကအရသာပေါ်လွင်မှာဖြစ်ပါတယ်တချင်းကိုမှုကောင်းရုံနဲ့ style ကောင်းရုံနဲ့တော့ဒီတဘက်ကိုကြော်ဖြတ်ဖို့ခက်ခဲပါလိမ့်မယ်သူဆိုတဲ့ပုံစံကိုကြိုက်ပေမဲ့လဲစာသားတွေကိုသာကောင်းမွန်စွာစုံနိုင်မယ်ဆိုရင်တော့တချင်းကောင်းတဲ့ပုတ်ကိုနားထောင်မှာဖြစ်ပါတယ်ဒီတချင်းကငါကလက်တင်ပုံစံလေးဖြစ်ပေမဲ့ကျွန်တော်တို့ဒီ music theme နဲ့ကိုက်ညီအောင်လို့ bolero jazz style ကျွန်တော်တို့ဒီထဲမှာပြုပြင်ပြောင်းလဲထားပါတယ်ဒီတချင်းမှာ vocal control breath control အင်မတန်ကောင်းမှဒီတချင်းတစ်ပုဒ်ကပရိသတ်ရဲ့နားရဲကိုရောဒီစိတ်မိဝင်သွားမှာဖြစ်ပါတယ်သူ့ရဲ့ breath control နဲ့ voice control ကိုပို့ပြီးတော့ကောင်းထက်တဲ့ကောင်းအောင်လုပ်ပြီးတော့မှဒီတချင်းမှာသူ့ရဲ့ကြိုးစားအားထုတ်မှုကဘယ်လောက်ထိအရာရောက်နေပြီလဲဆိုတာဒီတစ်ပတ်မှာလည်းမြင်တွေ့ရမှာဖြစ်ပါတယ်အရင်ကတည်းကပို့ပြီးအားဆိုင်ပြီးတင်ကြိုးစားနေတယ်ဘောရဲဆိုတော့ပြိတ္တကြီးရဲ့အပိမှုကတမီးကြိုးစားမှုရဲ့နှစ်ဆလောက်ရှိရပါတော့အဲ့တော့ပို့ပြီးကြိုးစားရတယ်ပြိတ္တကြီးဖြစ်စေခြင်းနဲ့နေရောင်လည်းတမီးရအောင်လုပ်မယ်ကြောက်ချင်းစီကိုအပိနဲ့ပြိတ္တကြီးကလည်းအပိရကြိုးနှက်မှာပါလို့သူတို့လည်းအကောင်းဆုံးထုတ်ပြနိုင်တဲ့အရေးအချင်းတွေအကုန်လုံးထုတ်ပြနိုင်အောင်ပေါ့နော်ကြိုးစားနေရအဲ့တော့အပိပါအောင်လို့ကြိုးညာရတယ်
မောင်ချိုးအတွက်ကံတဝင်မြောက်လက်ခုပ်တံများကြားပါရစေခင်ဗျာ Okay Okay စပြီးတော့ပြောပြပါဦးခင်ဗျာကောင်းပါတယ်ပနာရပါတယ်သမီးဝတ်ထားတာနဲ့သမီးရွေးချယ်လိုက်တဲ့ဒီသချင်းလေးနဲ့မှုလေးနဲ့စိုးနေတာဟာအတော်လေးကိုကောင်းပါတယ်ဒီနေရာမှာအငယ်ဟိုဘုသူတာလေးပေါ့နော်ဘုသူတာလေးတစ်ခုဘုသူတာလေးတစ်ခုနည်းနည်းလေးပြောချင်ပါလေကွယ်သချင်းစိုးပြချင်တာသမီးကိုနော်哦ကိုချစ်သူပြုံးလေးတွေကိုစစ်သူပြုံးလေးတွေစပယ်ဖြူလေးကုန်းတည်ပေးမယ်哦ပွင့်လာလာဆွေတော်ပန်းသူအသွင်မှလည်းရင်လာတယ်တပည့်ရဲ့ဒီစာနှစ်ချောင်းဟာမပြီပါဘူးပြီတယ်လို့မခေါ်ပါဘူးဘလို့မျိုးဆိုရင်ပြီတယ်လို့ခေါ်လဲဆိုတာအင်္ဂယ်ဆိုပြမယ်နော်哦ကိုချစ်သူအပြုံးလေးအတွက်စပယ်ဖြူလေးကုန်းပြီးပေးမယ်။အော်ပွင့်လာလာဆွဲတော့ပန်းသူအသွင်မှလည်းရင်လာတယ်။အဲဒီနှစ်ချောင်းကပီတယ်လို့ခေါ်ပါတယ်သမီးရဲ့။ဒါလေးကိုသမီးရဲ့ဂီတအနုပညာလမ်းလျှောက်တောက်လျှောက်အတွက်ဟိုမြစ်တာလက်ဆောင်ဘူးသူတာလေးပေးပါတယ်။ဒီကနေ့သမီးဆိုတာအတော်ကြီးကိုကောင်းပါတယ်။ကျေးဇူးတင်ပါတယ်အကဲကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကိုရန်လေးပြောပြပါဦးခင်ဗျာအကုန်လုံးကပြတိုင်းတောင်တွေကြီးပဲပြည်တင်ပြတ်တိတ်တဲ့နေရာကိုပြလဲအကုန်ထောင်းနေတာနော်အကုန်တော်တယ်အကုန်လုတ်တက်တယ်အကုန်လုံးကသူ့ရည်ချင်းတဲ့သူရှိနေကြတာလေအဲ့တော့ကျွန်တော်ဆိုလို့ရှိရင်လဲကျွန်တော်မလုံနိုင်တာကိုလုတ်ပြတဲ့ကလေးတွေအားလုံးကိုကျွန်တော်ဂုဏ်ယူတယ်ဗျာဒါဒီအချိန်တို့အတွင်းမှာအားလုံးဟာကျိုးစားအားထုတ်ထားတာကိုတွေ့ရတယ်ပြီးတော့တကယ်ကိုအာသွန်ခွန်ဆိုင်လောက်တာလည်းတွေ့ရတယ်အထူးသဖြင့်ဒီနေ့ဖို့အင်္ဂယ်ကြီးကညီမလေးကိုသေးသေးချာချာသင်ပြတော့တွေ့ရလို့ရမ်းဝမ်းတာပါတယ်ရမ်းပီတီဖျားကျွန်တော်လည်းပညာရပါတယ်ကိုကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုကျေးဇူးများတင်ပါတယ်ခင်ဗျာကိုမျိုးကျော်ပြောပြပါဦးခင်ဗျာဒီလိုသချင်းမျိုးဒီလိုဆိုနေတာကိုကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့အဖေမေကိုပြချင်းတယ်တကယ်ပါအဲ့ဆိုတကယ်ပါပြီးတော့နောက်တစ်ခုကလည်းကျွန်တော်မှသာသားသမီးတွေရှိမယ်ဆိုရင်အဲ့လိုမျိုးသချင်းလေးတွေအကုန်ဆိုတတ်တဲ့သားသမီးလေးတွေလိုချင်တယ်ခင်ဗျအဲ့လိုမျိုးလေဟုတ်ကဲ့ကိုကျေးဇူးအများကြီးတင်ပါတယ်အမပြောပြပါဦးခင်ဗျာညီမလေးကဒီနေ့ဒီနေရာကိုရောက်နေရဟာအင်မတန်မှကိုထိုက်တန်ပါတယ်ညီမလေးအတွက်ဆိုသွားတာတချင်းအစနေဆုံးထီကိုရင်ထဲကိုလည်းယောက်ကျဲညီမလေးဆိုတဲ့အခါမှာမှအတွက်ပေါ့နော်သဘောကျဆုံးနေရာလေးတွေကတော့ဒီအမြင့်တန်တွေကိုဆိုတဲ့အခါမှာအတန်ကိုတိတိချာချာထိမိရောမှအရန်ကိုချုံးမွေပါတယ်ထုတ်သွားပြီးတော့ဆိုတာအဲ့လိုမျိုးချုံးမွေနေအောင်ဆိုသွားနိုင်မှုထိမိရောကိုယ့်ရဲ့အတန်ကိုထိမိဆိုသွားဖို့ဆိုတာမလွယ်ပါဘူးအဲ့တော့ညီမလေးဒါကိုကောင်းကောင်းတကြွန်းနေဆိုတာကိုဒီနေ့ဒီသချင်းမှာမှပို့ပြီးတော့မြင်ရတယ်။အဲ့တကြောင်ညီမလေးချီးကျူးပါတယ်။ဒီတစ်ပတ်လဲလွလွကင်းကင်းဖြတ်သန်းနိုင်ပါစေလို့မှဆုတောင်းပေးပါရနော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။တိုင်းလေးရောက်လို့ကျေးဇူးများတင်ပါတယ်။ဟောင်းချိုညီမလေးဒီသချင်းရဲ့ကြိုးစားအားထုတ်မှုတွေရောအခု comment စကားတွေကြားတဲ့အခါမှာဝန်တာ PT တွေကိုပြောပြပေးပါဦး။အရင်ဆုံးပါနော်။အန်ကယ်ကကောင်းတယ်ပြောလို့အရင်လဲပြောပါပါတယ်ဟိုသမီးစူးစမ်းအချို့လဲလက်တယ်လို့ခံစားပါတယ်ဟုတ်လဲဆိုတော့သမီးဒီလိုမျိုးကောင်းတယ်ဆိုရယ် comment လေးရဖို့သမီးအများကြီးစူးစမ်းခဲ့ပါတော့ဟိုဘာလို့လဲဆိုတော့သမီးဒီသချင်းမှာလဲသမီးကြောင့်ဟိုပြတ်သောင်းရလဲဆိုရယ်ဘာလို့လဲဆိုတော့ original ဆိုထားတဲ့ဒီ၄ရလဲအရန်တော်ဝင်ခံစားမှုကောင်းပါတယ်အဲ့တော့သမီးကြောင့်သချင်းပြတ်သောင်းရလဲဆိုရယ်အဲ့တော့အများကြီးကြိုးစားခဲ့ပါတော့ပြီးတော့ဆရာတဲ့တချဲကလည်းသူတို့အများကြီးတင်ပေးရဲ့ဘာလို့ဆိုတော့ပထမဆုံးဆိုတဲ့အချိန်မှာလုံးဝကိုကီးလည်းဟိုမတည့်ဘူးပါတော့မုကလည်းမရှိဘူးစွင်းလည်းမပါဘူးအဲ့ဒါသိတော်တော်လေးကြိုးစားခဲ့ရပါတယ်ရဟဇေတိအဆင်မပြေဘူးပါတော့ဒါပေမဲ့ဒီနေ့ဒီအချိန်မှာကြော်လွားနိုင်ခဲ့တဲ့ပြီးတော့အတိုင်းကြီးကလည်းသူတို့ချီးကျူးတဲ့အတွက်သူတို့အရင်လည်းကျေးဇူးတင်ပါတယ်ပြီးတော့သူတို့လည်း
အမီလည်းခေါ်ယူမယ်လို့ထင်ပါတယ်ချမ်းနေရချမ်းနေရအော်အားကြောင့်တုံနေတာချမ်းလို့တဲ့ကြောက်လို့မဟုတ်ဘူးချမ်းလို့တုံတာဟုတ်ကဲ့ပို့ပေးဖို့ပြောအောင်ခင်ဗျာမြန်မာအရကိုကြည့်ရှုအပ်နေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်တွေအနေနဲ့ချမ်းမြေမောင်ချူကိုဗုတ်ပေးခြင်းနဲ့ဆိုရင်တော့ချမ်းမြေမောင်ချူရဲ့ဗုတ်နံပါတ်က11ပဲဖြစ်ပါရခင်ဗျာအင်္ဂလိပ်လန်11တလုံးလေးကိုသာရိုက်နေပြီးတော့7777777လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါရခင်ဗျာ Ori2 ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဗုတ်ပေးရမယ့်အချိန်ကတော့ဒီညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ပြန်တောက်ကြနေည6နာရီတိပဲဖြစ်ပါရခင်ဗျာဒါအပြင် MMTV မြန်မာ Idol Application ကနေလည်းဗုတ်ပေးနိုင်ပါရခင်ဗျာမြန်မာလေးဗုတ်တင်နေအများကြီးရပါသလိုဆုတောင်းပေးပါရခင်ဗျာဟုတ်ကဲ့ပါအခုဆိုရင်တော့မြန်မာ Idol Season 3 Top 4ပြိုင်ပွဲဝင်များရဲ့သီဆိုရှင်ပြိုင်မှုကတော့ပြီးဆုံးသွားခဲ့ပါပြီ။ဒါပေမဲ့အားလုံးရင်ခုန်စွာစောင့်စားနေကြတဲ့ Painting Wildcat Winner ရဲ့သီဆိုရှင်ပြိုင်မှုကတော့ကျန်ရှိနေပါသေးတယ်။ခဏနေရင်တော့ Painting Wildcat Winner နဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာ။ဒီစီစဉ်ကို official telecom sponsor အဖြစ် Ori2 မှကိုညီပံ့ပိုးပေးပါတယ်။ဒီစီစဉ်ကို title sponsor အဖြစ် Panty မှကိုညီပံ့ပိုးပေးပါတယ်။မမရ။အလုပ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးခြင်းမရအောင်အဝိရှော်တာအချိန်အရန်ပေးရတာပဲ။တညလုံးစိန်ပြီးအကြိုက်ရှော်ရတာ။ area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ်။ area ရဲ့အဆင်မြင်နည်းပညာဆွမ်းနေကြောင်းအဆွမ်းတင်နာမြောက်ချက်ချင်းဖယ်ရှားနိုင်နေလေ။တညလုံးစိန်တက်ဆိုင်မှုတွေဒီဒီဇွန်းလေးနဲ့အဆွမ်းတင်နာမြောက်ဖယ်ရှားနိုင်နေတယ်။area နဲ့ရှော်ရင်အရမ်းမြန်လေစက်ပြစိမ့်မှုလက်နဲ့ပဖို့မလို့တော့ဘူးအခုဆိုသမီးနဲ့အတူအင်စာရီကူလို့ပေးနိုင်ပြီလေဝေါဂျာလီတူရအမ်ခမ်းမေ area ဒုစွန်တိုးတက်ပြောင်းလဲမှုနဲ့ညံနေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုမျိုးပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Origin ကရင်ကားချက်ပုံပြီးရေးပါလာ Origin 4G Plus ကြောင့်အလုံးအဆက်တွေမပြတ်ရင်းနှီးမှုတွေခိုင်မြဲဖို့ပုံပြီးလွယ်ကူလာစကူအိမ်မက်တွေတကယ်ဖြစ်လာတယ်။စွမ်းအားသစ်တွေကြာယူလိုက်ပါ။ Order do. ဒီနေ့မှအမြန်ဆုံး 4G Plus ကိုရ။ Colossal မြန်မာချင်း၊အဆီတက်မြန်မာချင်း၊ကယ်လိုရီမြန်မာချင်း၊စားရပြဿနာတွေကိုကူညီနိုင်တဲ့မေဆင်းနေတာစီကိုဥရောပနိုင်ငံရဲ့အကောင်းဆုံးကုန်ကြမ်းများမှထုတ်လုပ်ထားပါတယ်။မိသားစုလမ်းကြမ်းမှပျော်ရွှင်ဖို့မေဆင်းနေတာစီကိုရွေးချယ်စို့။ Wilma အလုံးညာနဲ့ခံများချက်ကကုန်းကိုသားရအောင်ဘာလို့ပြောင်းပါလဲအသားရောင်အားလုံးအတွက် Maybelline New York ရဲ့ Fitme Foundation အသစ်ရွေးချယ်စရာအရာအများဆုံးနဲ့အားလုံးအတွက်ကွက်တိကျတဲ့အရာမျိုးရှိတယ်။တဘာဝအကြဆုံးချွေးပေါက်ကင်းတဲ့ matte လို့ Maybelline New York မှာလည်းရနိုင်တယ် Fitme Matte and Poreless Foundation တိုးတက်ပြောင်းလဲမှုနဲ့ငြင်းနေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုမျိုးပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Origin ကရင်ကားချက်ပုံပြီးရေးပါလာ Origin 4G Plus ကြောင့်အားလုံးအဆက်အသွယ်မပြတ်ရင်းနှီးမှုတွေခိုင်မြဲဖို့ပုံပြီးလွယ်ကူလာစကူအိမ်မက်တွေတကယ်ဖြစ်လာစွမ်းအားသစ်တွေကြာယူလိုက်ပါ Order do ဒီနေ့မြန်မာအမြန်ဆုံး 4G Plus ကိုရက် EC Singo official telecom sponsor အဖြစ် Ori Du မှကိုညီပံ့ပိုးပေးပါတယ် EC Singo title sponsor ဖြစ် Panty မှကိုညီပံ့ပိုးပေးပါတယ်မြန်မာ Idol Season 3တိုက်ရိုက်ထလွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာပရိသတ်တွေအားလုံးလည်းရင်ခုန်သံနေမြန်နေမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါခင်ဗျာပြီးခဲ့တဲ့တစ်ပတ်တုန်းက Painting Wildcat ကိုထုတ်သုံးခဲ့ပါတယ်ပရိသတ်တွေကလည်းမြန်မာ Idol Season 3 Top Finalist တွေကနေပြီးတော့နှုတ်ဆက်ထွက်ခွာခဲ့ရတဲ့စွန့်ပြေအောင်နန်းရွှေ Not Just ပြည့်ဖြူ
မေမဒီဇော်ကြီးနဲ့နီလန်းတို့ဒီ9ယောက်ထဲကကိုကြိုက်တဲ့ပြိုင်ပွဲဝင်ကို MMTV မြန်မာ Idol Application ကနေပို့ပေးပြီးတော့ရွေးချယ်ခဲ့ကြပါတယ်။အခုဆိုရင်တော့ဒီ9ဦးတဲ့ကနေပြီးတော့ဗုတ်အများဆုံးရရှိတဲ့ပြိုင်ပွဲဝင်2ဦးကတော့ Pending Wildcat Winner ဖြစ်နေဒီနေ့ရဒီစင်မြင့်ထက်စီကိုပြန်လည်ရောက်ရှိလာတော့မှာပါ။ဒါကြောင့်ဗုတ်အများဆုံးရရှိတဲ့ Pending Wildcat Winner ကကိုပို့ပေးရွေးချယ်ခဲ့တဲ့ပြိုင်ပွဲဝင်နဲ့ထတူကြရဲ့လားဆိုတာရင်ခုန်စွာကြည့်လိုက်အောင်လားကြိုင်ဝင်းဝင်းနေရရှိခဲ့တဲ့ဗုဒ္ဓင်အစင်လိုက်ကတော့စွမ်းပြေအောင်နန်းရွှေ No Chess Deep Show နောက်ဆုံးကျန်ရှိနေတဲ့မေမဒီဇော်ကြီးနဲ့နီလန်းတို့၃ယောက်ပါအများဆုံးရရှိပြီး Bendy White ရဲ့ winner ဖြစ်တဲ့ပြန်လည်ရောက်ရှိလာတဲ့သူဘသူများဖြစ်နေမလဲပြိုင်ပွဲဝင်၄ဦးလုံးကဝမ်းသာပျော်ရွှင်သွားစေတဲ့ Bendy White ရဲ့ winner ကတော့ Memory ဇော်ကြီးနဲ့နီလန်းတို့၃ဦးထဲမှာ vote အများဆုံးရရှိခဲ့တဲ့ဇော်ကြီးပဲဖြစ်ပါတယ်ခင်ဗျာBendy White ရဲ့ winner ဇော်ကြီးကိုကြိုဆိုပေးပါဦးခင်ဗျာကိုယူရင်းလေး congratulations အခုဒီလို Bendy White ရဲ့ winner ဖြစ်တဲ့စင်မြင့်ပေါ်ကိုပြန်လည်ရောက်ရှိလာတယ်ဆိုတော့ရှင်ရဲ့ခံစားချက်တွေကိုပြောပြပေးပါဦးဟုတ်အရင်ဆုံးနေနဲ့ဇာဒီလိုပြန်ပြီးတော့စင်မတက်လိမ့်မယ်လို့ကျွန်တော်မမျှော်လင့်ထားပါဘူးကျွန်တော်ကိုစင်မတက်ပြီးတော့နောက်တစ်ခါပြန်လဲအခွင့်ပေးတဲ့ပုတ်ပေးခဲ့ကြတဲ့မိသားစုတွေအကုန်လုံးဒီညနေကျွန်တော်ကြိုးစားလိုက်ပါတယ်အားလုံးအများကြီးကျေးဇူးတင်ပါတယ်ဟုတ်ကိုယူပါရင်ကြီးလေးကိုယူပါရင် Bendy White winner နဲ့တက်တူအားလုံးလဲဝမ်းသာပျော်ရွှင်နေလို့မျိုးထင်ပါတယ်ဟုတ်ကဲ့ခုနကအင်တာဗျူးဖြေတာတထထဲကြာသွားတဲ့အတွက်ပိုပြီးဝမ်းသာနေမယ်နဲ့ထင်ပါတယ်။ဟုတ်ကဲ့ဒိုင်းနေစီမှာလည်းပြောစရာစကားတွေရှိနေမယ်လို့ထင်ပါတယ်။ဟုတ်ကဲ့မတင်စားစပြီးတော့ပြောပြပါဦးခင်ဗျာ။မောင်လေးထွက်အမအရန်ပဲဝမ်းသာတယ်။အခုလိုမျိုးတွေ့လိုက်ရတော့ဒီလိုမျိုးဝတ်စုံလေးနဲ့တော်တော်လေးကိုလှလှပပစက်တည်ရှိရှိနဲ့ခံညားနေပါတယ်မောင်လေး။အဲ့တော့ဒီနေ့ဝင်ဝင်လာခြင်းမှာပဲဒီကနွေမြန်မာ jazz week မှာတခြင်းဆိုပြီးတော့ထပ်ပြန်ရမယ်ဆိုတော့မောင်လေးစာအမရင်ခုန်နေတာပဲမဲ့ပြိသက်ကမောင်လေးကိုယုံကြည်စွာနဲ့ voting ပေးထားတာဖြစ်တဲ့အတွက်မောင်လေးအကောင်းဆုံးဒီဆိုဖျော်ပြင်းရင်းနဲ့နောက်တစ်ပတ်အတွက်ဖြတ်တန်းနိုင်မှုအတွက်မောင်လေးမှာတာဝန်အပြည့်ရှိသွားပြီအကောင်းဆုံးကြိုးစားပါလို့အမအားပေးချင်တယ်နော်ဟုတ်ကဲ့မကျေးဇူးများကြီးတင်ပါတယ်အကေပြောပြပါဦးခင်ဗျာအငယ်မကြာခဏပြောလို့ရှိပါတယ်အငယ်ဂီတဘောသက်တမ်းမှာဘာလဲဆိုတော့အားပေးနေကြတဲ့တိချစ်သူမိဘများဟာတိချစ်သူပြိသက်များဟာအငယ်တို့အနုပညာသမားများရဲ့ကျေးဇူးရှင်ကျေးဇူးရှင်ကျေးဇူးရှင်ဆိုတာထပ်ထလဲလဲကိုပြောတယ်အခုလဲသားကို vote ပေးတာသားဒီဘောရောက်တာ voter တွေရဲ့မြစ်တာကြောင့်လေဒီပြည်လုံးကနော်နောက်ဂီတဘောခီးကိုလမ်းလျှောက်ကြမယ်ဆိုတဲ့အခါကျတော့လေဒီပြည်လုံးကမိဘများနဲ့အရှင်လက်လက်သားတို့တွေ့ရမှာသူတို့အားပေးမှုတွေကိုလည်းတွေ့ရပါလိမ့်မယ်သူတို့ရှိမှလည်းပဲကိုဟာဂီတဘဝမှာရှင်သန်ရက်တည်ဖို့ခွန်အားတွေပြည့်မှာပါအဲ့တော့တချို့သူမိဘများဗုဒ္ဓများဟာယေရှုရှင်ဒီလိုပဲတတ်မှတ်ရမယ်ဒါဟာအမြဲတမ်းမှန်ကန်တဲ့စကားပါပဲဝမ်းသာတယ်တစ်ခေါက်ပြန်ရောက်လာတာအဲ့တော့စောစောပိုင်းကအန်ကယ်ကွန်မန့်ပေးခဲ့တာတွေအရင်အပတ်တွေက
တတိပေးခဲ့တာတွေခေါင်းထဲမှာတင်းစရာထည့်ထားပါထည့်ထားပြီးတော့မှဒီကနေ့ကစပြီးတော့မှပါရှင်ပြိုင်တဲ့အခါမှာပြုပြုပြင်ပြင်နဲ့เนาะကြိုးစားလိုက်စမှာခွာဝမ်းသာပါတယ်โอเคကျေးဇူးတင်ပါတယ်အန်ကေဟုတ်ကဲ့ပါကိုရန်လေးပြောပြပါဦးခင်ဗျာဒီလေးတို့ရန်ကိုဂုံယူတယ်ဒီလေနေတဲ့အခွင့်အရေးမဟုတ်ဘူးနော်ဒါဒုတိယဖျားပြီးတဲ့အခွင့်အရေးပါဝိညာဉ်ဖြစ်နေတဲ့လမ်းကြောင်းပေါ်ချစ်တဲ့ပြည့်သက်ကြီးပြန်တင်ပေးလိုက်တာဒါကိုတန်ဖိုးထားရမယ်စူးစမ်းရမယ်အမိရဆုပ်ကန်ရမယ်ဒါကိုလက်မလွတ်လို့မရဘူးနော်ညီလေးဒီလေအဆုံးကိုစူးစမ်းမယ်လို့ကွာယုံကြည်ပါတယ်ပြန်ပြီးတော့မြင်ရတဲ့အတွက်လည်းကိုရန်ကိုဝမ်းသာပါတယ်ဂုဏ်ယူပါတယ်ဗျာโอเคเจซิดมาเลยกูမျိုးจ่อยောပြေးပါအောင်ခင်ဗျာအရန်ကိုပီတိတကယ်ဖြစ်မိပါတယ်တကယ်ပါဟုတ်ကဲ့ပါကိုเจซิမြတ်တင်ပါတယ်တိုင်လေးရောက်လို့เจซิမြတ်တင်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆက်လက်ပြီးတော့ Penny Wicket Winner ရဲ့သီဆိုရှင်ပြိုင်မှုကိုအတူခံစားလိုက်အောင်ခင်ဗျာကလတ်ညီလေးဘောဝီမှာကျွန်တော်ပြုတ်ခဲ့တာကတော့ဂျင်းတ်ပါတယ်ဂျင်းတ်လည်းဆိုတာကျွန်တော်ဟိုအကောင်းဆုံးလုပ်နိုင်ခဲ့တယ်ဗောနော်အားလည်းရတယ်ထွက်သွားပြီမဲ့ရှုံးလဲလို့မလို့ဆောက်ပါတော့ကျွန်တော်အနိုင်နဲ့ထွက်သွားတယ်လို့ပဲယူဆတယ်အဲ့တို့ကြောင့်မခံစားရပါဘူးဒါအကြီးဂျင်းတ်ပါလေပြောပါတယ်သူတို့ကလည်းဒီခန်းတယ်ပေါ့နော်သူတို့ကတော့အနာ၃ယောက်သားတွဲပြစ်တာများတယ်ပေါ့နော်ဒီကြံလက်ကြံခဲ့တာလေ၃ယောက်ဆိုတော့ကြာလို့တော့ချိန်ကြာပြီးတွဲတော့သူတို့ကဆိုတော့ကျွန်တော်ပါစီခြင်းတယ်အခုဒီနေ့ကျွန်တော်သူတို့ပန်းတဲ့ဝကနဲ့ပြန်လာတာတွေ့လိုက်တော့သူတို့အရန်မဲပြော့နေတာကျွန်တော်တွေ့ရပါတယ်အဲ့တော့လေကျွန်တော်ဝမ်းသာပါတယ်အခုကြံခဲ့တဲ့သူတွေဆိုရဆက်ရှိုးပြီးတာနဲ့တချင်ရွေးရတယ်မလို့တချင်ကိုစပြီးတော့ကြက်လို့ရပြီပေါ့ကျွန်တော်ကကြတော့ဒီပန်းတင်းနဲ့ပြန်လာကြတော့ဒီပန်းတင်းရဆက်ကိုလည်းစောက်ကြတယ်မလို့အဲ့တော့မှပြီးတော့မှတချင်ရွေးရတာတချင်ကြက်ကြတာဆိုတော့ကျွန်တော်အရင်ဆုံးနားယူဖို့အောင်ဝင်နားထောင်နေဘူးနော်လိုက်ပြီးတော့ငယ်ဆူကြည့်နေဘူးတချင်ကတော်တော်လေးမှခတ်ပါတယ်ဒီတစ်ပတ်မှာတော့ Wicket Winner ဖြစ်တဲ့ဇော်ကြီးကအချိန်နည်းနည်းလေးနောက်ကျပြီးလာရတာဖြစ်တဲ့အတွက်ကြောင့်မလို့သူ့အတွက်အချင်းချက်ချိန်နည်းနည်းတော့နေသွားပါတယ်။ဒါပေမဲ့တကယ်ဆိုတဲ့အခါမှာတော့သူနဲ့ live ဖွင့်မှုရှိတာကိုတွေ့ရတဲ့အတွက်နည်းနည်းတော့စိတ်ပြီးသွားပါလေ။ဒါပေမဲ့ခက်ခဲတဲ့ note တွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့ note လေးတွေတော့သူရဖို့တော်တော်ကြီးကိုကြိုးစားရမှာဖြစ်ပါတယ်။ဒါလေးတွေကသာလှလှပပနဲ့စိုးနိုင်မယ်ဆိုရင်တော့ဒီသချင်းလေးကအင်မတန်ကောင်းတဲ့သချင်းပြီးပုံဖြစ်မှာပါ။ပို့ပြီးတော့လဲစူးစားအားထုတ်ကြရမယ်ဆိုတော့ကောင်းနေရောက်နေဦးเนาะကောင်းဆုံးလဲစင်ပေါ်မှာချော်ပြခြင်းတယ်ပေါ့ပြန်လာတဲ့အနေနဲ့အဲ့အတွက်အားကြီးစူးစားနေပါတယ်အခုခက်သေးတယ်ဒါဆက်လုပ်တဲ့အချိန်မှာတော့သူတချင်းကိုအရင်ကတော့ပိုင်နေနေမရှိသေးပါဘူးစားစားတဲ့ကြီးဆိုရင်တချင်းပေါ်မှာလဲမှန်ကန်အောင်အရင်ဒီဆိုနေရသေးတာပေါ့เนาะဆိုတော့ဒီတချင်းလေးကပြိတ္တနားထဲမှာလဲစိမ့်နေပါလိမ့်မယ်တို့ပေမဲ့ဇော်ကြီးရဲ့သူ့ရဲ့ဒီဆိုရဲဟန်ပန်ရဲ့ဒီသူနဲ့ live ဖတ်တဲ့သတင်းလေးကိုရရှိထားတာရဲ့ကပရိသတ်ကိုသူ့ကို Wicket Winner အဖြစ်ပြန်ပြီးခေါ်ရကြိုးနှက်လောက်မယ်လို့လည်းယူဆပါတယ်ကျွန်တော်လည်းသူအကောင်းဆုံးဆိုနိုင်မယ်လို့ညွှန်လင့်နေပါတယ်ဒီတစ်ပတ်ကကျွန်တော်ကဒီ Wicket Winner နဲ့ပြန်လာတဲ့သူအနေနဲ့စင်မွာတက်ပြီးတော့နောက်တစ်ချိန်ပြန်ပြီးကြိုးစားခွင့်ရတာပေါ့နော်အဲ့အတွက်ကျွန်တော်ကတော့ကြိုးစားမှုကိုအများကြီးထုတ်ထားပါတယ်ပါပေးတဲ့သူတွေလည်းအကုန်လုံးဒီပြုစုဖြစ်မလဲဆိုတော့ဆက်လုပ်ရှာလာမှာเนาะဒါကျွန်တော်ဖြစ်တဲ့အတွက်လည်းအကုန်လုံးကြုံနေမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်အကုန်လုံးကြိုးစားပါမယ်လို့
โซยด้วยแล้วก็ตามยาชิมยังไปบ้างไหมอ่ะโอเคเจสุดีมาเลยเอ้ยแกทราบยังไปบ้างไหมอ่ะเอ้ยกว่าดีกันนี่สุดท้ายเลยตั้งแต่อาลงอาบอกสโลว์ฮะแล้วตัวมิโดกล่าวในมาบริโภคธรรมเลยสโลชิ่งเอารู้ฮะในงานยาตันตะมังอันดูบิญญาชิจิเย่พลเอกเว่ยมาตุรุกุสุบิอันเนบาร์เดดีลู เสกูยิงไปหรอมาโก้ยเอเยเชนฮะตัวรู้ใจมั้งล่ะไม่ใจผู้ล่ะกูพากูสามเวฟเชียบ้าเขาเนี่ยมาเนาะอะไรเสกูไปหรอมาชีมาชีมาจีนี่เลยในงานเอาจีเกอร์เดียวตันตะมันเดียวในงานยาตาเดียวในงานชิจิกีดาบอยไอ้ดิชิมาโก้อาลงฮะอาลงฮะสูบยาเนี่ยเลยงานรู้ว่าเอเยเชนเปียมีเดล่ะ นั่งจะมาอเมริกันไอดอลอังเกิลอเมริกันจีเลยไซมอนคอเวเน่ตัวใหญ่ๆพ่อฮะที่ดิฉันจะพิมพ์ซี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 เลยอากงส่งอยู่ที่ทุกเดย์เกลีกลักซังโนเคอรีอันดาวูดูอาดัมแลมเบอร์ดูอากุโซเองกับบาบอมาเมเลียบอมยาสวาชานานี่เลยกีดาสุโรลีพี่นี่จามีอังเกิลเล่ยมาไอดอลเลยอะลูชิลังโอ มามาบอกว่าจูดาบิโรเอเยเชนที่ดิฉันจะพี่มีเด็กเลยดิยามาไอเดอร์มวยทุนนี่ทำไปเลยเนาะไอเดอร์ดีเนียมาแกรนด์ไฟเนอร์ย่าจ้าลูชิ่งเขาชอบคู่สามเวฟพีลาเกเรอปัสเซนเดมาเบดูฮาโกงดูอเมียจีเน่เอาเนเล่เบดูฮาโกงดูเนเดเล่ดาโก้ที่บิลงา จิตุเชียนมีบ้างไหมอ่ะวูทามีอ่ะวูเบียจ้าดูมีอ่ะมีท่าซูมีอ่ะอะไรงานนี้เขาใจมันสวัสดีเรียนเนี่ยสิสิยุ่ยเชียจ้าบ้าลูกที่เนี่ยมาใจตัวมาเลยโจจีฮะเฉยเนเน่ลีเน่
ရောက်လာပြီးတော့မှသချင်းကိုမြ мян လေ့ကျင့်ပြီးတော့အခုလိုတည်ဆိုးရတဲ့နေရာမှာသူ့ကြိုးစားမှုဟာပြည်တာပါတယ်ဒီကလေးကတေးချာချာကြိုးစားပြီးဆိုတာပါနော်ရလာကောင်းများတေးချာချာရပါစေခွာโอเคပါငယ်ကျေးဇူးတင်ပါတယ်ကိုမျိုးကျော်ပြောပြပါဦးခင်ဗျာဆိုကြီးအကောင်းဆုံးဆိုသွားတာပါအခုမြင်ရတာလေဆိုကြီးအဲ့တော့အရန်နှွေးထွေးပါတယ်တကယ်ပါကျေးဇူးတင်ပါတယ်ကိုကိုရန်လေးပြောပြပါဦးခင်ဗျာဒီလေးဒီစီမင်းမောပြန်လာပြီးတော့ဒီသချင်းนี่สู่ပြတဲ့အတွက်အင်တန်ဝမ်းသာတယ်ဂုဏ်ယူတယ်ဒီမြန်မာကန်နဝင်ဒီဒီဆိုတာအင်တန်စိုးရခက်ပါတယ်ဒါဟုတ်ညီလေးအနေနဲ့အချိန်တို့မှစူးစားထားတာကိုတွေ့ရတဲ့အတွက်လဲအကူကထဆင်ထဆင်ကိုအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်โอเคကိုကျေးဇူးတင်ပါတယ်မပြောပြပါအောင်မောင်လေးဒီနေ့ဆိုသွားတာဒီသချင်းပေါ်မှာစူးစမ်းအထောက်ထားတာလည်းတွေ့ရတယ်။အတက်နိုင်ဆုံးအကောင်းဆုံးမောင်လေးရဲ့ထုံးစံအတိုင်းအမြဲတမ်းစူးစမ်းလျက်ပါပဲ။ဒီနေ့လည်းတည်တည်ချာချာဂယူတဆိုင်နဲ့ဆိုသွားတာတွေ့ပါတယ်။အစပိုင်းလေးပဲအမစိုးရိမ်မိတယ်။သချင်းဆဆဆိုခြင်းပဲလေ။ဟိုသချင်းထဲမှာအစိကက်သွားပါမလားပေါ့စိုးရိမ်မိတယ်။ဒါပေမဲ့မောင်လေးစင်ပြေပါတယ်။အစအဆုံးစူးစမ်းပြီးတော့ဆိုသွားတာကိုတွေ့တယ်။အတိမတ်လည်းပြုတယ်။ရှေ့တစ်ဘက်မှာလည်းထပ်တွေ့ပြရစီ။ကျေးဇူးတင်ပါတယ်အမ။တိုင်လေးရောက်လို့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ညီလေးအခုဒီတချင်းကိုဇွားရဲပုံမှာပြီးတော့ဗနီဝိုက်ကက်အနေနဲ့လှလှဝဝနေပြီးတော့မှဒီတချင်းတွေကိုဘလောက်တောင်ခက်ခက်ခဲခဲကျင့်ခဲ့ရလဲပြောပြပေးပါဦး။ဟုတ်ဒီတချင်းကခက်တယ်ပေါ့နော်။အဲ့တော့အချင်းကလည်းတိုးတော့အခုတော့အမားရင်းလေးတွေပါသွားခဲ့ရင်အရင်ဆုံးဖြည့်ပြီးတော့နားထောင်ပေးကြပါနားလေပေးကြပါလို့ဟိုပြောချင်ပါတယ်။ပန်တင်းဝက်ကနဲ့နေရတာတော့ဒီအနောက်မှာပဲခိုးကြောင်ခိုးခွက်နဲ့နေရတာပေါ့နော်အဲ့တော့အကြည့်ပါတယ်ကျွန်တော်ဟိုဒီဒီလိုပန်တင်းဝက်ကနဲ့ပြန်လာတဲ့အတွက်စင်မမဟိုအကောင်းဆုံးဖြစ်အောင်ပေါ့နော်ကျွန်တော်ကြိုးစားပါတယ်ဟုတ်ကြိုးစားမှုလေးတော့ဟိုအတိမတ်ပြုပေးကြပါလို့ဟုတ်ကျေးဇူးတင်ပါတယ်ညီလေးအောင်မြင်ပါစေဖုန်းပေးဖို့ပြောရအောင်ခင်ဗျာမြန်မာရုပ်ကိုကြည့်ရှုအပိနေကြတဲ့မြန်မာတနိုင်ငံလုံးကပြည်သူများအနေနဲ့ဇော်ကြီးကိုဖုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဇော်ကြီးရဲ့ဖုန်းနံပါတ်က9ဖြစ်ပါရခင်ဗျာအင်္ဂလိပ်ကလန် 9 တစ်လုံးနဲ့ကိုသာရိုက်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့မှာပဲဖြစ်ပါရခင်ဗျာ Already do phone line တမျိုးတည်းနဲ့ဒါပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဖုတ်ပေးရမယ့်အချိန်ကတော့ဒီနေ့ညပွဲပီးပီးချင်းချင်းကနေစပြီးတော့မနေ့ပြန်တောက်ကြနေ့ည6နာရီတိပဲဖြစ်ပါရခင်ဗျာဒါအပြင် MMTV မြန်မာ Idol application ကနေလည်းဗုတ်ပေးနိုင်ပါ रे ခင်ဗျာ။ဟုတ်ကဲ့ညီလေးဗုတ်ဒီနေထပ်မံပြီးတော့အများကြီးရပါသေးလို့ဆုတောင်းပေးပါ रे ခင်ဗျာ။ခဏနေရင်တော့ပြိုင်ပွဲဝင်နေအားလုံးနဲ့အတူကျွန်တော်တို့ပြန်လာခဲ့ပါမယ်ခင်ဗျာ။စင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရစေ။ EC စင်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရစေ။မြန်မာမျိုးသမီးတွေဟာမိမတို့ဖုံစရုံးဆိုသလိုစံကေတာတမိုးချကြတယ်လေ။တက္ကနာစံသားတွေတစ်ခုလုံးကဖျက်ဆီးနေတာ။ဒီရင်ချင်းချင်းကြီးဝေးပြီးတယ်။ပန်တီး၊ဒီရင်ကိုအမိကနေကြားတဲ့ပုံစံတွေလေ။ပန်တီး၊ဒီရင်ပုံစံတော့ပြလာတာလေ။တိုးတက်ပြောင်းလဲမှုနဲ့ညံနေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုလို့ပါတယ်။ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Oridu ကရင်ကထက်ပိုပြီးရေးပါလာ Oridu 4G Plus ကြောင့်အားလုံးအဆက်အသွယ်မပြတ်ရင်းနှီးမှုတွေခံရဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာစွမ်းအားတက်တွေရယူလိုက်ပါ Oridu ဒီနေ့မြန်မာအမြင်ဆုံး 4G Plus ကိုရသူ့မှာရေးချင်းအားလုံးရှိကြလို့ဘောက်တွေလည်းရှိနေပါလားဒီချိန်မဲလျှော်ယုံနဲ့ဗောက်တွေကိုတိတိတသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထံပို့ကောင်းပါလေ Head and Shoulders အမျိုးသားတွေယုံကြည်မှု EC စင်ကို Title Sponsor ဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ် EC စင်ကို Official Telecom Sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်
မြန်မာအရောစီဇန်3ဒိုင်ရိုက်တာလိမုကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာ။တာယာညင်ရောင်းနေမြန်မာကန်ရင် Jazz Day တခြင်းများနဲ့တီဆိုရှင်ပြိုင်ရတဲ့ပြိုင်ပွဲဝင်များရဲ့တီဆိုရှင်ပြိုင်မှုကတော့ပြီးဆုံးသွားခဲ့ပါပြီခင်ဗျာ။ Top 4နဲ့ Pandy Wicket Winner ဇော်ကြီးတို့တီဆိုသွားတဲ့တခြင်းတွေရဲ့နာမည်နဲ့တေးရေးစီယာနဲ့မူရင်းတေးတန်ရှင်တွေကိုမိတ်ဆက်ပေးခြင်းပါရခင်ဗျာ။ကျွန်တော်တို့ပြန်လဲလွမ်းစွတန်တာရဲ့အနေနဲ့ရောဂုံပြူတဲ့အနေနဲ့ရောဖြစ်ပါရ။ပြိုင်ပွဲဝင်ဖြိုးမြအောင်တည်ဆိုသွားတဲ့တချင်းကတော့မောမြေကိုလာမယ်ဆိုတော့တေးရေးစန္ဒယာဦးချမောင်ရေးထားတဲ့မူရင်းဒေသရှင်မောင်မောင်တန်းတည်ဆိုထားတာပဲဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်ငွေစင်လိုင်းတည်ဆိုသွားတာကတော့အင်းရမှာစုံစုပ်ွယ်လို့အမည်ရပြီးတော့တေးရေးကတော့စန္ဒယာလှထုတ်ရေးထားပြီးတော့မူရင်းအစိုးရကတော့ဒေသရှင်မမအေးတည်ဆိုထားတာဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်နေခတ်မင်းသက်သီဆိုသွားတဲ့တချင်းကတော့သူ့အတွက်ဒေးကဗျာလို့အမည်ရပြီးတော့ဒေးရေးစန္ဒယာချင်းမောင်ကရေးဆက်တည်ကုံထားပြီးတော့မူရင်းဒေးတန်ရှင်တန်းဖေလေးကသီဆိုထားတာဖြစ်ပါတယ်ပြိုင်ပွဲဝင်ချမ်းမြေမောင်ချိုသီဆိုသွားတဲ့တချင်းကတော့လှမ်းရည်ငန့်ငယ်နဲ့မစ်ချစ်သူလို့အမည်ရပါတယ်ဒေးရေးစန္ဒယာကွန်စော်ကရေးသားထားပြီးတော့မူရင်းဒေးတန်ရှင်လေးပဲဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်ဇော်ကြီးတီဆိုသွားတာကတော့ရွှေညာသူသာတိပါစေလို့အမည်ရပြီးတော့တေးရေးစန္ဒယာချစ်မောင်ကရေးဆက်တီကုံးထားပြီးတော့မူရင်းဒေသန်ရှင်မောင်မောင်တန်းကပဲတီဆိုထားတဲ့တချင်းလေးတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီပြိုင်ပွဲဝင်ငါးဦးတည်းကကိုကြိုက်တဲ့ပြိုင်ပွဲဝင်ရဲ့ voting number အင်္ဂလိပ်လန်တစ်ခုတည်းကိုသာရိုက်နှိပ်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်။ Oridu ဖုန်းလိုင်းတမျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးပို့နိုင်ပါတယ်။ဒါအပြင် MMTV မြန်မာ Idol Application ကနေလည်းဗော့ပေးနိုင်ပါတယ်ခင်ဗျာ။ဗော့ပေးရမယ့်အချိန်ကတော့ဒီညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ပြန်တောက်ချာနေ့ည6နာရီအထိပဲဖြစ်ပါတယ်ခင်ဗျာ။ကျန်ဘဝဝင်တဦးချင်းစီရဲ့ဗော့ဦးနှဲများကို SMS ဗော့တင်နဲ့ရော MMTV မြန်မာ Idol Application ဗော့တင်ဒီနှစ်ခုစလုံးကပါအချိုးကျစီစစ်တွက်ချက်တာဖြစ်လို့နှစ်ခုစလုံးကနေပုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စီခြင်းနဲ့ဆိုရင်တော့ပုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာ MMTV မြန်မာ Idol Application ကနေပုတ်ပေးမယ်ဆိုလို့ရှိရင်တော့3 vote ပေးခွင့်ရမှာဖြစ်ပါတယ်ကျွန်တော်တို့အရင်တိုင်းသတ်မှတ်ထားတဲ့3ဦးကိုရွေးချယ်ပြီး1 vote စီပေးလို့ရတယ်လို့ကျွန်တော်တို့တဦးတည်းကိုလည်း3 vote ပေးနိုင်ပါတယ်ခင်ဗျာဒါရင်မကသေးပါဘူးမြန်မာ Idol Season 3 Top Finalist ပြိုင်ပွဲဝင်ရဲ့ activities တွေအပြင်မြန်မာ Idol Season 1နဲ့2ကပုံရိပ်တွေကိုလည်းပြန်လည်ကြည့်ရှုခန်းစားလို့ရမှာဖြစ်ပါတယ်ခင်ဗျာကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုဗိုလ်ပေးနိုင်မှုအတွက်ပြိုင်ပွဲဝင်တဦးချင်းစီရဲ့ voting number တွေကိုအတူတူအော်မလားခင်ဗျာပြိုင်ပွဲဝင်ငွေစင်းလိုက် voting number 4ဖြစ်ပါတယ်ဖြိုးမြအောင် voting number 7ဖြစ်ပါတယ် Pandy Wicket winner ဇော်ကြီး voting number 9ဖြစ်ပါတယ်နေခတ်မင်းသည် voting number 10ဖြစ်ပြီးတော့ချမ်းမြေမောင်ချို voting number 11တို့ပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒီပြိုင်ပွဲဝင်5ဦးတည်းကအကိုကြိုက်တဲ့ပြိုင်ပွဲဝင်ရဲ့voting number တစ်ခုတည်းကိုသာ Oridu ဖုန်းကဖြစ်စေ MMTB မြန်မာ Idol Application ကဖြစ်စေ vote ပေးနိုင်ပါ रे ခင်ဗျာမနှက်ဖြန်တောက်ကြနေည9နာရီမှာထုတ်လွှင့်ပြသမယ် Result Show မှာတော့ပြီးခဲ့တဲ့တစ်ပတ်က Pandy Wicket ကိုထုတ်သုံးထားတဲ့အတွက်ဒီပြိုင်ပွဲဝင်တွေက vote အနည်းဆုံးရတဲ့ပြိုင်ပွဲဝင်နှစ်ဦးကတော့မြန်မာ idol ကနေနှုတ်ဆက်ထွက်ခွာပြီးအိမ်ပြန်ရတော့မှာပဲဖြစ်ပါတယ်။ဒါကြောင့်ကိုအကြိုက်ဆုံးပြိုင်ပွဲဝင်နောက်တစ်ဆင့်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ဗုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာ။မြန်မာ idol ကိုစတင်အသက်သွင်းပုံဖော်ပေးခဲ့တဲ့မြန်မာ idol ရဲ့မိခင်ကြီးချစ်ရတဲ့မမီ FTA President ဒေါ်နမ်မောင်လောင်ဆိုင်ကိုအထူးပဲကျေးဇူးတင်ရှိရင်းနဲ့ Thank you judges, thank you Goga, thank you Matrizy.Thank you Hybrid Music Band A2 Thank you Sanya Umyo Dai Gita Pinya Shin Mya A Long Ne Du Kwa Jesus Tin Thai Tu Mya A Long Go Jesus Tin Ne Myanmar Pi Ji Good Luck
Hey, say kuji lai tan lai jin. Di loka ji de ma. Tori along to yan tan la cha ma. Hey, ye cham ze kwa hey. She said me oh ma, ka ke dwe. Jong le a tin ta kwe. Hey, me pyaung ni ba ba. ထွန်းတွေးဆုံးကြဘဝချိန်ခဏလေးမှာဒုက္ခမျိုးစုံပွေပိုက်တာနေအစဉ်ပြေးသွားမှာလူတို့ချုပ်တယ်ကွယ်မပြေပါဘူးမင်းမညွန်ရင်နဲ့ကွာဒီလောကကြီးကိုကြောင်းမနေနဲ့ဘီရင်ပြန်သိမ့်ပါ